အမေတို့အဖေတို့ထားခဲ့တဲ့နောဂီအမွေနဲ့မိမိဘဝတိုးတက်ပြောင်းလဲလာတိုင်းလာတိုင်းဩငါအဖေနဲ့ငါအမေထားခဲ့တဲ့အမွေဟာငါကဒီစည်းစိမ်တွေရလိုက်သလိုမှအမေတို့တည်ခဲ့တဲ့ကြောင်းလေးပြင်အောင်မှာပဲတဆောင်လေးပြင်အောင်မှာပဲဇီတီလေးထုံးသင်္ကန်းချွေသင်္ကန်းကတ်အောင်မှာပဲဆိုပြီးတော့တတိတရနဲ့လောကုတ္တရာအမွေကိုလည်းခံရတယ်အဲ့ဒါမှအမွေခံထိုက်တဲ့သာသမီပိသားတယ်ဟုတ်လားဒီတော့ပြိတ္တရဲ့သုံးချက်သာပြည့်သွားတယ်အဲ့ဒီအထဲမှာကိုဟာအာကောင်းကောင်းနဲ့ရေရင်းလက်ကမောင်းခတ်ပြီးတော့ပြည့်စုံပါတယ်လို့ပြောရတဲ့လူပါသလားပါဖြစ်လို့မပါဘူးမပြည့်စုံသေးလို့ဘယ်တော့ပြည့်စုံမှာမယ်ပြည့်စုံအောင်ကြိုးစားပါမယ်သာဓုဗျာဟုတ်လားကျွေးမွေမပြတ်ဆောင်ရွက်စီမံမွေခန့်တိုက်စီလူမြဝေ၍မိဘနှစ်ပါးမိမိကိုရင်ဝင်ထဲမှာနှုတ်ချတိုက်ကြွေးအိုအိုအေးနဲ့တခြင်းလေးနဲ့ချော့သိနေတဲ့အချိန်အမေရောအဖေရောရဲ့မျက်လုံးအစုံမှာအကောင်းကောင်းနဲ့အရင်အနီးကြီးစွာမျောလင်းနဲ့မျောလင်းချက်ကဟေးငါတို့ဟောဒီလောကကြီးထဲကနေသေဆုံးထွက်ခွာသွားရတဲ့အချိန်ပင်လိုဘဝကိုပဲရောက်ပါစေကြံရစ်ခဲ့မဲ့ဟောဒီငါသားကြီးကြီးနိုင်ငါသမီးကြီးကြီးလာရင်ကွယ်လွန်သွားတဲ့ငါတို့ကိုယီမှန်းပြီးတော့ဒါနကုသိုလ်တွေပြုနိုင်မယ်သီလကုသိုလ်တွေဆောက်တည်နိုင်မယ်ဘာဝနာကုသိုလ်တွေပွားများနိုင်မယ်သူတို့ရတဲ့ဒါနသီလဘာဝနာကုသိုလ်တွေပြုပြီးသွားတိုင်းမှာဖြင့်အဘိအမြအမြအမြယူတော်မူပါအမိအမြအမြအမြယူတော်မူပါလို့ငါတို့ကိုအမြပေးဝေနိုင်မယ်ဟောညောင်းနေကြဟာပြိတ္တသေသွားတဲ့ဘဝအထိမညောင်းနေဘူးလားလူသားတယောက်ဒီဘဝကနေပြုတ်သွားပြီးသေဆုံးသွားပြီးဆိုရင်ပြိတ္တဂတိ၅ပါးရှိတယ်လူဖြစ်ရင်ဖြစ်မဖြစ်ရင်နတ်ဖြစ်အဲ့ဒီကောင်းတဲ့နတ်ဘဝမဖြစ်ဘူးဆိုရင်ငရဲဖြစ်မဖြစ်ရင်တိရစ္ဆာန်ဖြစ်ကဲငရဲနဲ့တိရစ္ဆာန်ဖြစ်သွားရင်လည်းသာဓုမခေါ်နိုင်တော့ဘူးလူနဲ့နတ်ဖြစ်သွားရင်လည်းကောင်းတဲ့ဘဝရောက်သွားလို့သာဓုမခေါ်နိုင်တော့အဲ့ဒီမှာဝမ်းနေစရာကောင်းတာကသေးကနီးဆယ်ဆယ်လေးမှာသာသမီဆွေမျိုးပစ္စည်းဥစ္စာအရာရာတစ်ခုခုကိုနှောင်ဖွဲပြီးတော့တန်ရောစင်နဲ့သေသွားရင်မကျွတ်လွတ်တဲ့ပြိတ္တာကြီးဆိုပြီးတော့ကိုယ်အနီးနားမှာပြန်ဖြစ်တတ်တယ်ဟုတ်လားဒီတော့တန်ရောစင်တမင်းနဲ့မကျွတ်မလွတ်တဲ့ပြိတ္တာကြီးဘဝများအမေနဲ့အဖေအကယ်၍များရောက်ခဲ့မယ်ဆိုရင်မသေးခင်ကိုယ်ကိုနှိုးချတိုက်ကျွေးတဲ့လူမမယ်အရွယ်လေးတွေကမျောလင်းထားတဲ့အတိုင်းငါသားလေးကဘယ်အချိန်များအများဝေမလဲငါသမီးလေးကဘယ်အချိန်မှအများဝေမလဲလို့အမေတို့အဖေတို့များတမလွန်ဘဝပြိတ္တာကြီးဘဝကစောင့်မျှော်နေကြမယ်ဆိုရင်ကဲသာသမီးကအမေနဲ့အဖေသေသွားပြီဘာမှမဆိုင်တော့ဘူးဆိုပြင်းပြန်ထားရင်ဝမ်းနေစရာမကောင်းဘူးလားမမြင်ရတဲ့အမေတို့အဖေတို့ရဲ့ဘဝကိုမမြင်ရတဲ့မျက်ရည်တွေကဒုက္ခပေးနေလိမ့်မယ်ဩငါတို့ကတော့ပျော်လင်းချက်ကြီးစွာနဲ့မွေးခဲ့လရတာငါတို့သားသမီးတွေကငါတို့သေသွားတဲ့အချိန်ရောက်တာတောင်မှငါတို့ကိုယဉ်မှန်းပြီးတော့ကောင်းမှုကုသိုလ်တွေမပြုကြပါလားလို့တမလွန်ဘဝကများအဖေနဲ့အမေမျက်ရည်ဆက်လက်နဲ့ကြရအောင်မယ်ဆိုရင်ဝမ်းနေစရာမကောင်းဘူးလားဒီတော့အလုံးတို့တရားဓမ္မတွေဟောဒီထဲမှာအဖေနဲ့အမေနှစ်ယောက်လုံးရှိသေးတဲ့ပုဂ္ဂိုလ်လေးလည်းပါရင်ပါမယ်။ဒါမှမဟုတ်ရင်အဖေသေဆုံးသွားပြီးတော့အမေသာကျန်ခဲ့တဲ့ပုဂ္ဂိုလ်လေးလည်းပါရင်ပါမယ်။ဒါမှမဟုတ်ရင်အမေသေဆုံးပြီးတော့အဖေသာကျန်ခဲ့တဲ့ပုဂ္ဂိုလ်လေးလည်းပါရင်ပါမယ်။အေးနောက်ဆုံးမိဘနှစ်ပါးလုံးသေဆုံးသွားတဲ့ပုဂ္ဂိုလ်လေးလည်းပါနိုင်တယ်။မပါနိုင်ဘူးလား။ဦးဇင်းတို့ဒီပင်လည်းအဖေဆုံးသွားပါပြီ။ဟုတ်လား။ဒီတော့ပြောလိုတာကပရိသတ်ကိုကိုမျောလင့်ချက်ကြီးကြီးနဲ့စောင့်မျောနေမဲ့အဖေတို့ရဲ့မျောလင့်ချက်ကိုဒီဘဝကကိုမပေးရင်ဟိုးမမြင်ရတဲ့အဖေတို့အမေတို့ရဲ့ဘဝကြီးဟာဘလောက်ပူလောင်လိုက်မလဲဆိုတာစဉ်းစားကြည့်ရင်ကြောက်စရာမကောင်းဘူးလားဒီတော့ပရိသတ်ကိုကိုကိုပြန်ပြီးတော့သုံးသပ်ကြည့်ပါငါသည်သေဆုံးသွားတဲ့အဖေတို့အမေတို့ကိုယီမှန်းပြီးတော့ဒါနသီလဘာဝနာကောင်းမှုတွေပြု၍ဘဏ္ဍခါများအများဝေခဲ့ပြီးပြီလေဘဏ္ဍကြီးများသာဓုခေါ်အောင်ဆွမ်းဆောင်ခဲ့ပြီးပြီလေပရိသတ်ဤစဉ်းစားကြည်စမ်းမှာအမတ်တမဲနဲ့နေနေတဲ့သာသမီတွေအများကြီးမရှိဘူးလား
ရှိတယ်ဒါကြောင့်ဦးစင်ကဒီမှာကွယ်လွန်သူမိဘအဖိုးဘွားများရည်စူးရေးဆိုတော့တိတ်ဝမ်းသာတာပဲဘာပဲပြောပြောကိုကောင်းကိုပြုတ်နိုင်လို့ပြုတ်တဲ့အချိန်မှာအခုဦးဝင်းနိုင်တို့ဒေါ်ကြီးကြီးမေတို့တတိတရားနဲ့မိဘနှစ်ပါးကိုရည်စူးလိုက်တယ်ဆိုရင်ကျန်တဲ့သားသမီးတွေလည်းဒီတိုင်းပဲဖြစ်ရမယ်ဟုတ်လားဦးစင်တို့ဘုန်းကြီးဆိုပေမဲ့အမှတ်တမဲ့မနေဘူးနေတိုင်းနေတိုင်းပြင်းရွတ်တဲ့ပထမရွတ်တဲ့တရားထိုင်နေဖះဟောတန်းတောက်တော်ကြီးတွေနဲ့ကပ်ပြီးတိုင်းည12နာရီမထိုးခင်17နာရီခွဲလောက်ရောက်ပြီဆိုတာနဲ့အဖေကိုတရားခေါ်ဖိတ်အမြတ်တန်းနေပြေးဝေးနေတိုင်းပဲလို့ရပါတယ်။ဘာဖြစ်လို့လဲ?အဖေမျော်လင့်နေမယ်ဆိုတာကိုယ်တိုင်လည်းသိနေတဲ့အတွက်ကြောင့်ဒီမျော်လင့်ချက်ဟာတရက်မဟုတ်တရက်တနေ့မဟုတ်တနေ့အဖေမျော်တဲ့အချိန်နဲ့ကိုပေးတဲ့အချိန်မြန်တိုက်ဆိုင်သွားရင်အဖေဟာအာရပါရတာရုခေါ်ကျွတ်တန်းဝင်မှာပဲဆိုတဲ့အသိစိတ်ဟာအမြဲတမ်းနှုတ်ဆော်နေလို့ပါဟုတ်လားဒီတော့အာလုံသောဒုရကဓမ္မပေါင်းသူတော်ကောင်းနေအမေနဲ့အဖေကိုတကယ်ချစ်တဲ့တကယ်မြတ်လို့တဲ့တကယ်တန်ဖိုးထားဆုံးမကြတဲ့ဆိုရင်ကွယ်လွန်သွားတဲ့မိဘနှစ်ပါးကိုဘဝမှာချသွားပြီဆိုပြီးတော့ပြင်မှတ်ထားပါနဲ့အမေတို့အဖေတို့မျောလင်းသွားတဲ့မျောလင်းချက်နံပါတ်၄ကအမြတ်တမ်းပြီးဝေဖို့ကြံပါသေးတယ်ဟုတ်လားပြောငါကောင်းမှုတွေဘလောက်အမြတ်ဝေပေးပြီးပြီလေလို့စဉ်းစားဖို့လိုပါတယ်မဝေရသေးရင်ဘာလုပ်မလဲဝေးရမယ်ပြိတ္တအလှကြီးကိုစီတီးဖြောတိလှူးနေမှာမဟုတ်ဘူးနေ့စဉ်နေ့စဉ်မိမိရဲ့ဘဝထဲမှာပဲသွမ်းလေးကပ်ပန်းလေးကပ်ရေချမ်းလေးကပ်အိမ်မှာဆွမ်းကန်ကြွတဲ့ဘုံကြီးလေးပဲဆွမ်းရင်တစ်ခွတ်ဆွမ်းလေးတစ်ဆွမ်းလောင်းပြီးတော့အဖေနဲ့အမေကိုအမျှဝေရင်မရဘူးလားရတာပဲသို့တော်ပြိတ္တအလွန်လွယ်တဲ့အလုပ်ဖြစ်ပါလျက်ကနေအတော်မေ့နေတဲ့သာသမီတွေအများကြီးမရှိဘူးလားရှိတယ်ဒါဆိုရင်အဲ့ဒီသာသမီတွေအမွေခံထိုက်ပါမလားပရိသတ်ဤကိုကိုကိုပြန်ပြီးတော့သုံးသက်ကြည်စားမှာငါတရားမွေကံထိုက်တဲ့သာသမီဖြစ်နေသလားအမွေကံမထိုက်တဲ့သာသမီဖြစ်နေသလားစဉ်းစားကြည့်ရဲရဲကြီးစဉ်းစားပြီးရင်မြန်မြန်ကြီးပြင်လိုက်အချိန်မမီဘူးလားမီပါသေးတယ်ဟုတ်လားဒါဆိုရင်စောင့်နေမျိုးနွယ်ဝန်ငါသွဲပြင်မွေသာတို့တာအမေတို့အဖေတို့ရဲ့နောက်ဆုံးမျောလင်းချက်ကလည်းအံ့ဩနောက်အောင်ကိုချီးမွမ်းလောက်ပါတယ်ဟုတ်လားလောကကြီးထဲမှာကိုမရှိတော့ဘူးပြိတ္တရဲ့ဖြစ်ချင်ရာဖြစ်ဆိုပြီးတော့များမေတို့အဖေတို့လောကကြီးထဲကထွက်ခွာသွားတာဟုတ်ရလားစဉ်းစားကြည့်လားငါတို့အမျိုးကဘုရားတရားသံဃာယရဏမြတ်သုံးပါးတဲ့ကံကံရဲ့အကျိုးကိုပြတ်သားစွာယုံကြည်ကြတဲ့ဗုဒ္ဓဘာသာမျိုးနွယ်စုတွေဖြစ်တယ်ငါတို့ရဲ့ဘိုးဘွားဘွေပင်လက်ထက်ကလေးကဟောဒီဗုဒ္ဓသာသနာကြီးကြီးပွားတိုးတက်အောင်ဆောင်ရှောက်လာခဲ့တာဖြစ်တယ်။အေးငါတို့မှာဟောဒီသာသမီတွေလောကကြီးမှာကြံရင်အောင်ထားခဲ့တဲ့အတွက်ကြောင့်ငါတို့ရဲ့ဗုဒ္ဓသာသနာကြီးကလည်းဘယ်တော့မှမကွယ်ပနိုင်ဘူး။မွေဘွားလိုကြံခဲ့တဲ့ဟောဒီငါသားငါသမီးတွေကငါတို့ရဲ့ဗုဒ္ဓသာသနာကြီးကိုနေအောင်၊နေအောင်ပမာထွန်းလင်းပြောင်းနေအောင်အမြဲတမ်းအမွေခံဆက်ထင်းဖို့ရန်အမျိုးအနွယ်ကိုစောင့်ရှောက်ပေးကြမှာလို့ကိုယ်လူမျိုးကိုစောင့်ရှောက်ပေးဖို့ရန်အတွက်လေအမေတို့အဖေတို့မျောလင့်မြန်နေကဲကိုယ်လူမျိုးကြီးလောကကြီးထဲကပျောက်မသွားအောင်အမေတို့ဖေတို့မမျောလင့်ခဲ့ဘူးလားမျောလင့်ခဲ့တယ်စောင့်နေမျိုးနွယ်တဲ့ကိုယ့်ရဲ့မြန်မာကိုယ့်ရဲ့ဗုဒ္ဓဘာသာဆိုတဲ့စောင့်နေမျိုးနွယ်ခုံဟာအတခါတဲ့သာသမီတွေအစင်ဆက်အစင်ဆက်ထင်းသိမ်းဖို့မလိုအပ်ဘူးလားလိုအပ်တယ်အဲ့ဒါမှပရိသတ်ရဲ့ကိုယ့်ရဲ့မြန်မာဆိုတာဒီကနေ့ကဘာမှာနှစ်ပေါင်းများစွာကြာလာခဲ့တဲ့မြန်မာဟာပျောက်သွားပြီလားရှည်ရှည်ဘိုးဘွားဘီပင်လက်ထက်ကစောင့်ရှောက်ထင်းသိမ်းခဲ့တဲ့မြန်မာဆိုတဲ့ဂုံလေးရှိနေလို့ကြံနေတာကျွတ်တို့လက်ထက်ကြမှာတောင်လုံးမြောက်လုံးတောင်တွေးမြောက်တွေးအတွေးခေါ်တွေမှားပြီးတော့ဘာသာကြလင်လို့ပေါင်းသိမယ်ဆိုရင်ကျွတ်တို့မျိုးနွယ်ကြီးကကြောက်เสียမကောင်းဘူးလားကြောက်เสียကောင်းတယ်စောင့်နေမျိုးနွယ်ဟောမယ်ဆိုရင်မိုးလင်းလောက်တယ်နော်ပြိဿဟောရတဲ့မှာတို့ညီမငယ်တွေအရွယ်တွေအများကြီးပါတယ်မြန်မာဗုဒ္ဓဘာသာဟုတ်တယ်မဟုတ်လားအမေကလည်းမြန်မာဗုဒ္ဓဘာသာအဖေကလည်းမြန်မာဗုဒ္ဓဘာသာဘိုးဘွားဘီဘင်ကိုမျှော်ကြည့်လိုက်စမ်းပါမြန်မာဗုဒ္ဓဘာသာကိုယ့်လက်ထက်ကြမှာပရိသတ်ရဲ့တခါတည်းပြောကြသေးတဲ့တချို့ကမလေးတဲ့ open the door တဲ့ဒီခေကြီးကတခါပေါက်ဖွင့်ထားတဲ့ခေကြီးတဲ့အုံနောက်တွေဖွင့်ထားနှလုံးသားတွေဖွင့်ထားကလားသောဗမာသောတိုးသောနားမလဲဘူးကြိုက်ရင်ယူချလိုက်တဲ့သွားပြီဟုတ်လားအဲ့တော့ပြိတ္တ open the door တကားပေါက်ကြီးဖွင့်ထားတယ်ဆိုတော့အုံနောက်တကားပေါက်ပဲဖွင့်နှလုံးသားတကားသွားမဖွင့်နဲ့အကုန်ဝင်လာလိမ့်မယ်
ဟုတ်တယ်မို့လားပြိတ္တလှတာမြင်မကြည့်ခြင်းမို့လားမှန်မှန်ပြောလှတာမြင်မကြိုက်ဘူးလားကြိုက်ပြီးရင်ပြိတ္တအဲ့ဒီဟာနှလုံးသားကကြိုက်တာအုံနောက်ကနေပြီးတော့စဉ်းစားမယ်လှခြင်းသလောက်လှကြိုက်ခြင်းသလောက်ကြိုက်ဟေးဟေးဟေးငါကမြန်မာရွှေမြန်မာရွှေဗုဒ္ဓဘာသာသူကဘာကောင်ကြီးလဲသွားသွားသွားခေတ္တခေတ္တအဲ့လိုအုံနောက်ကလိုက်နေရမယ်လာတာမြင်နေတာကြိုက်မယ်ဆိုရင်ပြိတ္တကျွတ်တို့ဗမာဘုန်းကြီးတွေရောမြန်မာနိုင်ငံပြန်လာစရာအကြောင်းရှိပါမလားဩဘာကြီးကြလဲဟမ်ရှိတာကျွတ်ပြောကျွတ်တို့လည်းပုထုဇဉ်ပဲလာတာမြင်မမြင်ဘူးလားပိတ်ထားလို့ရပါမလားဟာကွာလေးတော်နေသေးတယ်ကွာချောလိုက်တာကွာပြောတယ်မပြောဘူးလားပြောတယ်တို့တော့ချောခြင်းသလောက်ချောပါစေကွာငါ298တွယ်သိက္ခာဖုံးထားတဲ့ဖုံးကြီးပဲကွာဆိုပြီးပြီဘာမှမတတ်နိုင်တော့ဟုတ်တယ်မလားပရိသတ်အတိနဲ့တတိခံစားချက်နဲ့အုံနောက်တွဲပြီးတော့လာအမြဲတမ်းထားဘယ်တော့မှမမားဘူးဟုတ်လားအဲ့ဒီလိုမှမဟုတ်ဘဲနဲ့သာပရိသတ်ကိုနာကတ်လာသမျှသာ OKB ထင်ပြီးတော့ပါသွားမယ်ဆိုရင်ပရိသတ်သင်္ကန်းတော်မှာတစားစီပဲ့ထွက်သွားအောင်ဟုတ်လားဟုတ်တယ်မို့လားအဲ့တော့ပြောလို့တာကကိုဟာမြန်မာဆိုတဲ့အတိငါဟာမြန်မာရဲ့အမျိုးအနွယ်ကိုစောင့်ထိုင်းရမယ်ဆိုတဲ့တတိသာရှိပရိသတ်လှခြင်းတလောက်လှကိုနှလုံးသားကိုထိခိုက်ပါမလားအခုတော့ပြိတ္တရေကျွတ်တို့ရွှေမြန်မာတွေဟာရွှေမြန်မာရွှေမြန်မာနဲ့တော့ပြောနေတာပါတခါရွှေရတဖြည်းဖြည်းနဲ့ပေးရင်ကြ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 လာဟိုစီးကရက်ဘူးတွေကလရွှေလောက်အစင်းကြံတော့ဟုတ်လားအဲ့ဒါမျိုးလည်းမဖြစ်စေနဲ့ဟုတ်လားအဲ့တော့ဦးစင်းတို့ပြောလို့တာကစောင့်နေမျိုးနွယ်ဆိုတာကဘုန်းကြီးတွေရေတောက်ဟောနေလို့လည်းမရဘူးမြန်မာမျိုးသမီးတွေကိုယ်တိုင်ကစောင့်ဖို့စောင့်ရှောက်ရပါဟုတ်တယ်မို့လားခုနကပြောသလိုပေါ့လှတာမြင်ကြည့်ခြင်းပဲလှတာမြင်ကြိုက်မယ်သို့တော့အဲ့ဒီကြိုက်တယ်ဆိုတဲ့နှလုံးသားကဖြစ်ပေါ်လာတဲ့ခံစားချက်ကိုအုံနောက်ကချက်ချင်းတကားပိတ်လိုက်ဟေးဟေးဟေးမဖြစ်ဘူးမဖြစ်ဘူးမဖြစ်ဘူးဆိုရင်ပြိတ္တတတိဝင်မသွားဘူးလားခုမညာခမည်းတော်ဒီမကွေးမှာတော့မသိဘူးရန်ကုန်မှာဖြစ်နေတဲ့ပြဿနာပြိတ္တကိုရီးယားမင်းသားကဗမာမင်းသားနဲ့တားနေပြီဟမ်မကွေးမှာကိုရီးယားမင်းသားကြိုက်တာမဲလားဩဗျာကျုပ်ကမကြိုက်ဘူးမှန်တော့ဟုတ်လားကျုံတို့လေကိုရီးယားမင်းသားမင်းသမီးကိုကြိုက်ကိုကြိုက်လို့မရအောင်ဘာမောင်းလေးကိုထဲ့ထောင်းနေတာဘာဖြစ်လို့လဲသိလားဗမာပြည်ကျုံတို့ပြန်ရောက်ခါစားဘာတူလဲအချွန်စောနဲ့အွန်စောဖြစ်စားနေတာရန်ကုန်မှာတရားပွဲ9နာရီစလို့ဘုံမရအောင်ခောဘကလည်းဘုံဘုံကြီးခဏလေးဆွဲထားပါဖြတ်ထားပါဟာဘာဖြစ်လို့တော့ဟာတယ်လီဖုန်းဆိုစကားမပြီးသေးဘူးတဲ့ဒီနေ့ကဂျွန်စောနဲ့အွန်စောဒုက္ခပါမယ်ကွာလို့ဂျွန်စောနဲ့အွန်စောလာတော့လေကျွတ်တို့ဘုန်းကြီးကပဲအယုံပြရတာ၈နာရီမှကြောင်းအထွက်သူတို့ကလည်း၈နာရီထုံးမှဘလင်မောဘုန်းကြီးရောက်မှပဲအရင်ဆင်းလာကြတော့တရားပွဲ၈နာရီမှစားတယ်ဟုတ်လားဩဂျွန်စောနဲ့အွန်စောပြီးသွားပြီဆိုတော့ပျော်လိုက်တာဟာဒီကောင်နှစ်ကောင်ပြီးသွားရင်တော့ငါတို့တရားပွဲ9နာရီစားလို့ရပြီလို့ဟုတ်လားကားလေးသပြီးတော့ပြင်မယ်ထွက်မယ်လို့ခါချင်းဘုန်းဘုန်းကြီးမလာနဲ့ဦးအခုကောင်ကပူမိုက်တယ်ဘာလို့လဲဆိုဒါရိုက်တာယင်းနဲ့ဟုတ်လားသွားပြန်ပြီဒါရိုက်တာယင်းနဲ့တွေ့တော့လေကျွတ်တို့ပဲရှုံးတာပဲကဲမထူးဘူးကွာဒီလောက်တောင်ကြိုက်တဲ့တွေကြိုက်ကြတာဟာငါတို့ရှုံးရင်လည်းရှုံးမစိလို့ဟလားဒါရိုက်တာယင်းပြီးပြီလည်းပြောရောဒီကြားထဲမှာပါသေးတယ်တချို့ကကျင်းနဲ့အောင်မြောက်တာပါသေးတယ်ပါတယ်ဟလားကျွတ်ယောဂီအဖွားကြီးတွေခင်ဗျားတို့မနည်းညာတော့ဘာလို့တရားစကားမလဲဖုံဖုံရဲ့အာနာပါနဲ့ရှောက်ရမှာဘာဖြစ်ရှောက်သမှာအမှန်တကယ်မနည်းညာမင်းသားတွေတအားလာတာတဲ့ဒါကြောင့်မလာနိုင်ဘူးတဲ့60ကျော်နေပြီဟလားအဲ့တော့ तू ကရောရောင်ပြောတယ်ဖုံဖုံနဲ့ပြောရမှာနောက်ထပ်အာနာနာရှိပါလေအိုင်မင်းသားလေးနဲ့ဖုံဖုံနဲ့ခက်ဆင်ဆင်းတယ်ဟုတ်လားဩတုတ်ကအဲ့ကြတော့နည်းနည်းကြည့်နေတာဩမဆိုးပါဘူးလို့ဟုတ်လားကြည်ပါကြည်ပါလို့တေချာကြည်နော်လို့နောက်ထပ်ဘယ်နေရာတွေတူသေးလဲလို့ဟုတ်လားအဲ့တော့ပြိတ္တရေအဖွားကြီးတွေဒါရိုက်တာရင်ရတော့ကြိုက်တာအဲ့တော့ဩပြီးသွားပြီပေါ့လေဒါရိုက်တာရင်ပြီးရင်လည်းတို့တရားပွဲ9နိုင်စမှာဟောမကြဘူးသူတို့စကားဆုံးမဆုံးနိုင်ဟာခင်ဗျားတို့ဟိုမင်းသားပြီးသွားပြီဆိုလို့တရားဝဲ9နိုင်မစားသေးဘူးဆိုဟာဖုံဖုံရင်နောက်တယောက်နားပြန်ပြီသူတို့ဒရိုင်းပါကင်နေဟလားဒရိုင်းပါကင်ဆိုလို့ကျုပ်ကတော့ငငယ်ချောချောလေးမှဘယ်မှာလို့ခင်ဗျားတို့ဒရိုင်းပါကင်ကျုပ်ကကြည့်လိုက်တာဟိုမှာအဖွားကြီးဒီကနီးနေပြီဟလားအဲ့ဒါလည်းသူတို့ကြိုက်တာပဲဟလားနောက်ဆုံးပြိတဲ့ရင်ဘာမှမရအောင်နောက်ဆုံးကိုပါအဲ့ထက်မှရောပါသွားတယ်ဟလားဟာမြင်တရားဝဲမရှိတဲ့နေ့ကျရင်အဲမထူဘူးသူတို့တော့ပြောမှလည်းငါတို့ကြည့်ပို့အောင်လို့ကြည့်ထားမှာပဲဟုတ်ကြပြီကြည့်တဲ့နေ့မှာတိုက်တိုက်ဆိုင်ဆိုင်ရဟမသမီးတွေဖုံးဆက်တယ်ဖုံးဖုံးနဲ့ဒီနေ့တရားဝဲမသွားဘူးလားမပင်ဘူးဟာဒီနေ့မရှိဘူးဘာလို့နေလဲဖုံးဖုံးနဲ့အေးနင်တို့လိုပဲငါလည်းစကားကြည့်နေတာလို့အမလေးတဲ့တပည့်တော်တို့လည်းကြော်ညာဝင်တဲ့အချိန်မျိုးဖုံးဖုံးကိုဆက်တာပြီးရင်ကြည့်ရအောင်မာတဲ့ဟလားအဲ့တော့နင်တို့ကဘသူ့ကိုကြည့်ပြီးဘာပြောနေငါလည်းကြည့်တာကြည့်နေမလို့ဟာဖုံးဖုံးအိမ်မင်းသားလေးချောတာလေးအရင်ကောင်းနေအပလာဖြစ်သွားပြီတဲ့ဟာဘသူတို့ကပြောပါဦးလို့လီယောင်ကြီးလေးဆိုလားအောင်းမလေးပြိတ္တိုက်ဖြစ်ကျင်တော့ကျုပ်ကလည်းမြင်တာလီအောင်ကြီးတခါမှမမြင်ဟုတ်လားအဲ့တော့ဖုံးဖုံးလည်းကြည့်တယ်လည်းပြောတယ်ဘာကိုကြည့်ပြီးဘာကိုကြိုက်နေလဲမသိဘူးလို့ငါတော့အဲ့ဒီကောင်အာယုံဆိုင်လို့ကမရအောင်ငါမြင်တာလည်းအွန်စောတယောက်မြင်တာပဲလို့
အဲ့တော့အွန်စောအလှဲ့လဲရောက်သူကမကြည့်နိုင်ဘူးခမောလဲအွန်စောကြီးသွားကြည့်နေလီအောင်ကြီးကြည့်ပါအဲ့ဒီလိုတော့မပြောနဲ့လေလို့ကိုယ်အကြိုင်နဲ့ကိုပေါ်လို့ဟုတ်လားဟုတ်လားအဲ့တော့ပြိတ္တာကြီးပြောလို့တာကခုဗမာမင်းသားကနေပြီးတော့ကိုရီးယားမင်းသားကြီးကြိုက်မနေဘူးလားကြည့်ပါကြိုက်ပါဒါပေမဲ့လို့ပြိတ္တာပါမသွားနဲ့ပြဿနာမရှိဘူးဟုတ်တယ်မဟုတ်လား အဲ့တော့ပြောချင်တာပဲစောင့်နေမျိုးနယ်ဆိုတာအဲ့ဒါပဲပုရုဇင်တဘာဝရနာရမင်းကြိုက်ခြင်းပဲကြည်ခြင်းပဲကောင်းတဲ့အတန်လေးကြားခဏခဏကြားခြင်းပဲတို့တော်ပြည့်တဲ့စဉ်းစားလိုက်ပေါ့ကိုကစောင့်နေမျိုးနယ်ဩငါမြန်မာဗုဒ္ဓဘာသာငါတို့ကကိုမျိုးကိုအနွယ်ကိုဘာသာသာသနာကိုစောင့်ရှောက်ထိန်းသိမ်းမှာတို့ရဲ့ဘာသာသာသနာလူမျိုးကကဘာတီသိမ်းတွေတီးနေမှာပေါ့ဆိုတဲ့တတိလေးနဲ့သာနေရင်အမေတို့အ
ကျွေးမွေးမပြဆောင်ရွက်စီမံမွေခံထိုက်စီလူမြဝေရွေစောင့်လီမျိုးနွယ်တဲ့ပြိတ္တိငါးချက်တော့ပြီးသွားပါပြီအဲ့ဒီငါးချက်ကိုညီအောင်လိုက်လာတဲ့သာသမီတွေအမွေခံထိုက်တဲ့သာသမီတွေဖြစ်ပါလိမ့်မယ်ညီအောင်မနေတိုင်းမလိုက်နာမကျင်သုံးမှုဆိုရဲ့သာသမီတွေအမွေခံမထိုက်တဲ့သာသမီတွေဖြစ်ပါလိမ့်မယ်ဒီတော့ကိုယ်ပဲထဲမှာပါလဲဆိုတာအမှတ်ပေးပြီးပြီလား ဘယ်ထဲမှာပါလဲဘယ်ထဲမှာပါလဲအဲပလင်ဘွားဖိုးကြီးမစင်မချင်းတရားဝဲဆိုတာပြီးတယ်မရှိဘူးနော်မေးလို့မပြောလို့တော့ဆင်းကိုမစင်ဘူးဟုတ်လားမိုးလင်းလင်းမစီဟုတ်လားဟမ်ကဲပြိတ္တာကြီးဒီငါးချက်လေးဟာအမှတ်တမဲ့ပေါ့ပေါ့လင်းနေတော့ငငယ်လေးကရလာတဲ့လင်္ကာလေးဆိုတော့အမှတ်တမဲ့ပဲမနေဘူးလားအရေးမကြီးဘူးလားဘသူတွေရဲ့တောင်းဟောလဲ သာသမီတည်းရဲ့တောင်းအောင်ပြောတော့အဖိုးကြီးဖိုင်းကြီးရဲ့သဘောမကြဘူးလားမလီဖုန်ကြီးရဲ့တပည့်တော်ပြောခြင်းတဲ့စကားတွေကိုတော်ကိုစားပြောပေးတာမနဲ့မှဟုတ်စိတ်နဲ့ကဝတ်ကုံမှုလမ်းလူအောင်မှာဆိုပြီးတော့များစိတ်ခုပေါ့ရင်ပေါ့နေအောင်မှာဟမ်အဲ့တော့ပြိတ္တာအဖိုးကြီးတွေအဖိုးကြီးတွေဝမ်းသာတာကိုလည်းကျုပ်ကသဘောပေါက်ပါတယ်ဒါသာသမီပြောရင်မိဘတွေကသဘောကျတာပဲငါတို့ကိုစားပြောပေးတယ်ပေါ့ဒ
ကျောင်းအောင်နာဝင်ပြီးတော့နေုံတော်ရမတန်ဘုန်းကြီးတရားများထိုင်နေသလားမသိဘူးတော့ကြတရားမထိုင်နေတရားထိုင်နေတို့အတွက်နောက်ဆက်ပြောမယ်ဆိုအောက်ဝင်လိုက်တော့ဘုန်းကြီးတရားမထိုင်ဘူးအဲ့ဒီနေ့ကျမှရင်နှွေးတုံးလဲနေရွာထဲကအကြောင်းပြောတယ်ဟုတ်လား အဲ့တော့တအိမ်မိတဲ့ဘသူအိမ်ကဘသူကတော့ဘလို့ကဘသူကဘာဘသူနဲ့ဘသူနဲ့ကဘာဖြစ်နေတာလဲပြောနေတော့ကျောင်းတကကြီးကမျက်နာလေးပြက်လာပြီးတော့ဒကမကြီးကိုလက်ကုပ်တယ်မိမတို့ပြန်ကြရအောင်တဲ့ဟုတ်လားအဲ့တော့ဒကမကြီးကဟင်ရှင်ယူနေတာဘုန်းကြီးနဲ့တွေ့ဖို့လာတာဘုန်းကြီးနဲ့မှမတွေ့ရတယ်ဘာကိစ္စပြန်မလဲအားလိုက်တာမိမရအပေါ်ဘုန်းကြီးရွာထဲကအကြောင်းတအိမ်မိတဲ့ပြောနေတာတို့အိမ်နာရောက
ကတတ်မှတ်လိုက်တော့သာသမီဝတ္တရားဆိုပြီးတော့မပြောဘူးလားမှန်ပါတယ်သာသမီတို့ရဲ့ဝတ္တရားဆိုရင်လေဒီစကားကမှန်တဲ့စကားပါပဲအေးမိဘနှစ်ပါးရဲ့ယင်တွေကအသေးသေးကမျောတင့်ချက်၅မျိုးဆိုရင်လေအလွန်ကိုမှန်တဲ့စကားပါပဲဟုတ်လားဒါဆိုရင်ပြိသယေလောကကြီးကတခါတခါမှအတဲ့ကြီးပဲမြောင်မြန်တွေ့ရတတ်တယ်တခါတခါမြောင်မြန်ကြီးပဲမြဲအတဲ့ဖြစ်တတ်တာလည်းရှိတယ်သာသမီလေးတွေကမှန်ကန်ပြီးတော့မိဘတွေကဗလချာဖြစ်နေတာလည်းမြောင်များစွာရှိတတ်တယ်မရှိဘူးလားရံပွဲစတော့မယ်ဟုတ်လားအဲ့တော့ပြိသတချို့တချို့မိသားစုဘဝတွေမှာကျွတ်တို့ရွာတွေမှာလည်းရှိတယ်မြို့တွေမှာလည်းရှိတယ်သားလေးတွေသမီးလေးတွေကဘုန်းကြီးတွေနဲ့ယဉ်ညီအောင်ပေါ့တခါတည်းဘာသာရေးစာပေတွေလိုက်စားစာအုပ်စာပေတွေဖတ်ပြီးတဲ့အခါကျတော့အသင်းအဖွဲ့လေးတွေဖွဲ့ဟုတ်လားဘာသာတရားနဲ့ယဉ်ကျေးမှုလုပ်ငန်းလေးတွေလုပ်နေပေမဲ့အိမ်ကမိဘနှစ်ပါးကတောင်ပြောမြောက်ပြောနဲ့ပိတ်ကက်ကက်နေတဲ့မိဘနှစ်ပါးရောမရှိဘူးလားဟမ်ပြိဿအများကြီးပဲဟုတ်လားတော်တော်များများလည်းရှိတယ်အဲ့တော့ပြိဿစဉ်းစားကြည့်သာသမီးလေးတွေကဘုရားကျောင်းကံကိုသွားမယ်ဘာသာရေးပွဲတွေမှာသွားမယ်ကာယကံကုသိုလ်တွေနဲ့ရအောင်ယူမယ်ဝစီကံကုသိုလ်တွေနဲ့အာရပါရနဲ့ခေကျွေးပြီးတော့တိုက်တွန်းနေမယ်အေးအဲ့ဒီလိုသာသမီးလေးတွေကအာရပါရနဲ့ဘာသာသာသနာလုပ်ငန်းလိမ္မာစွာလုပ်နေပြီမဲ့အစ်တချို့တချို့အိမ်မကျန်တဲ့အဖေကတဏီကုန်းမိုးလင်းကမိုးချုပ်ပါလုံးမမလုံးလက်ဖက်ရည်ဆိုင်မှာထိုင်
တီဗီကလာတဲ့ဘောလုံးပွဲကိုပြိတ္တိုင်နောင်တို့မနိုင်တာတစ်မျိုးနောင်တို့နိုင်တာတစ်မျိုးအကုန်လုံးအချိန်ကံပေးပေးတည်တည်နေတဲ့အဖေကြီးတွေလည်းရှိတတ်ပါတယ်မရှိဘူးလားတချို့အမေတွေပူဆိုးသေးတယ်ထမင်းဝန်ကစားတင်အတက်မဝဲဘူးတခါတည်းအိမ်ဝင်ထွက်တယ်နံပါတ်ရှာနေတဲ့အမေတွေအများကြီးပဲမရှိဘူးလားသာသမီကဖခင်ကြောင့်ကရောက်နေပဲအင်းရအမေကမနက်9နာရီထမင်းမချက်ရဘာဖြစ်လို့မနက်ထမင်းစားခဏအတွက်နံပါတ်ရှာလို့ကောင်းတော့ရှိနေဟုတ်လားအဲ့ဒီလိုမိဘတွေရောမရှိဘူးလားအဲ့တော့ပြိဿက်အဲ့ဒီလိုမိဘတွေရှိနေတဲ့အခါကျတော့မိဘတွေရဲ့နှလုံးသားမှာတကယ်တော့ကောက်ချက်ချလိုက်ရင်တရားတရားမရှိလို့ပဲဟုတ်လားဖယားကိုမယုံကြည်တာတရားကင်းလို့တရားကိုမယုံကြည်တာတရားကင်းလို့တန်ခါကိုမယုံကြည်တာတရားကင်းလို့မိမိပြုလုပ်လိုက်တဲ့ကောင်းမှုကံဒီကောင်းကျိုးကိုပေးမယ်မကောင်းတဲ့အကုသို့ကံဒီမကောင်းကျိုးကိုပေးမယ်လို့ယုံကြည်မှုမရှိသေးတာသည်တရားမရှိလို့တဲ့တရားမရှိတဲ့မိဘနှစ်ပါးကဘာသာတရားကိုဥပေက္ခပြုနေပေမယ်သာသမီလေးတွေကဘာသာတရားနဲ့အလွန်ကိုနီးကပ်နေတတ်တယ်ဒီတော့အဲ့ဒီလိုသာသမီနဲ့မိဘကြားမှာပြဿနာဘယ်ကစလဲဆိုရင်အဲ့ဒီကကျတော့ဗျောင်းမြန်သာသမီကအဖေနဲ့အမေကိုအားမလို့အားမရဖြစ်ရတာရောမရှိဘူးလားအဲ့တော့အာမလို့အာမရဖြင်းရင်ကနေသာသမီလေးရပြန်ဟာဘီရောမီရောလဲဗျာဖုန်းကြီးတွေကနေအစုံကလာပြီးတရားဟောတာခင်ဗျားတို့ကဒီတရားပွဲလေးတော့သွားမနာကြဘူးလားပထမတော့ပြေပြေသာသာပြောတယ်နောက်ကြတော့တော်ပါပြောမနေချင်းဘာဖြစ်မဲ့ဟာကြီးလဲမသိပါဘူးဆိုပြီးတော့ပရိသတ်ဝစီကံနဲ့လဲပြင်းမမိတတ်တယ်ဟုတ်လားဒါကြောင့်အဲ့ဒီလိုမိဘနဲ့များနေရတဲ့သာသမီလေးပါခဲ့ရင်အဖေနဲ့အမေဘာကြီးပဲဖြစ်နေပါစေကာယကံနဲ့လည်းမပြင်းမပါနဲ့ဝစီကံနဲ့လည်းမပြောဆုံးမပြင်းမပါနဲ့မနောကံနဲ့လည်းမပြင်းမပါနဲ့မိဘနှစ်ပါးကလည်းသာသမီလေးတွေရဲ့နှုတ်ပြားမှာသာသမီလေးတွေရဲ့လက်မှာသာသမီလေးရဲ့စိတ်မှာအကုသို့ကာယကံဝစီကံမနောကံနဲ့မလွန်ကျူးမိအောင်ပြုပြင်ပေးလိုက်ပါဟုတ်လားသာသမီဟာသာသမီပဲမိဘဟာမိဘပဲမိဘမကောင်းရင်မကောင်းတဲ့အကုသို့ကသူ့ပဲအကျိုးပေးမှာသာသမီကမကောင်းတဲ့မိဘကိုသွားစော်ကားရင်စော်ကားခွင့်ရှိသလားမရှိဘူးအဲ့တော့ညီငယ်ညီမငယ်တွေကိုမှားလိုက်မယ်အဲ့ဒီလိုမိဘနှစ်ပါးလေဖခင်တရားသားကယန္တမြတ်သုံးပါးကိုဘာမှမယုံသေးမကိုင်းဆိုင်ဘူးဆိုရင်စိတ်လည်းမကောင်းမဖြစ်နဲ့အားလည်းမငယ်နဲ့ဝမ်းသာလိုက်စားငါကံကောင်းတဲ့သာသမီတယောက်ပဲလို့အဲ့ဒီလိုဝမ်းသာလိုက်ပါဘာကြောင့်ကံကောင်းတဲ့သာသမီဖြစ်ရတာလဲတကယ်လို့သာမိဘနှစ်ပါးကသာဘုရားတရားတန်ခါယန္တာမြတ်သုံးပါးနဲ့အမြဲတမ်းကုသိုလ်ရအောင်နေနေကိုကဘာမှပြုခွင့်တော့မှရလိုက်မှာမဟုတ်ဘူးဟုတ်လားဒါကြောင့်မိဘနှစ်ပါးရဲ့နှိုးဘိုးနဲ့ချွေးဘိုးကိုကြည့်အောင်ဆက်တဲ့ဤကိုမြတ်စွာဘုရားကမိန့်တော်မူထားပါတယ်ကျွတ်တော့ငငယ်ကပြောမှုတယ်မလားဟေးဟေးမိဘဂျေစုဆက်နော်မင်းတို့မိဘဂျေစုဆိုတာဘုရားတော်မှနှုတ်တလုံးမှုပဲကြည်တယ်ဆိုတာမပြောဘူးလားဟုတ်တလားဘာလို့မဟုတ်တာလဲစဉ်းစားပြိဿတခါတခါမှမြန်မာနိုင်ငံမှာမဟုတ်တာတွေအမှန်ဖြစ်နေတာတွေအများကြီးပဲဒီမှာမြတ်စွာဘုရားကတခါလဲဟောခဲ့တယ်အမေနှုတ်ဘိုးနဲ့အဖေချွေးဘိုးကိုမင်းတို့ကြင်အောင်ဆက်တဲ့ဤငါဘုရားပေးခဲ့မယ်ဆိုပြီးတော့ပေးခဲ့တယ်ဟုတ်လားဒါကြောင့်ခုနကတို့တရားနာပြိဿပေါင်းသူတော်ကောင်းတွေကိုသာသမီတွေကမိဘပြုရမယ်ဤဘယ်နှနည်းပေးခဲ့ပြီလဲငါးနည်းဆိုတော့ပြိဿကြီးလက်ချိုးလိုက်ဘယ်နှချောင်းပဲရမယ်လက်ကဘယ်နှချောင်းရှိလဲတို့ပရိသတ်ကိုဒီနေရာကနေတထောင်နာငါတရွက်900နာငါတရွက်နှိမ့်ွက်ထောင်ပြမယ်ဘယ်အရွက်ယူမလဲလို့မင်းဘာပြောမလဲဩတော်လိုက်ကြတာတထောင်နာယူမယ်ဟုတ်လားကြိုက်လိုက်တာနော်ဘာဖြစ်လို့တထောင်နာယူချင်တာလဲညာလို့ဟာအဲ့ဒါဆိုအားကြမှာအဲ့ရနေပြီးတော့ငကတ်နဲ့ဘီးနဲ့ချုပ်ပြီးထောင်ပြရဘယ်ဟာယူမလဲကျုပ်မေးကြည့်ပါလားဟမ်ဒကမကြီးတွေလုံးနေငကတ်ယူမလားဘီးယူမလားဆွဲချုပ်ယူမလားထောင်ပြကြည့်နေကျုပ်ကတော့အကုန်လုံးယူမှာအဲ့တော့ပြိဿ90ရာခိုင်နှုန်းပဲရလို့အားငယ်မှာဆိုတော့နောက်ထပ်90ရာခိုင်နှုန်းမြတ်စွာဘုရားကထပ်ပေးတယ်အာသတိသတ္တသမရာယသမတပိတိနိဝေသေတိပဋိဌာပိတိဘုရားတရားသံဃာယရဏမြတ်သုံးပါးရဲ့ကံကံရဲ့အကျိုးအပေါ်မှာယုံကြည်မှုတရားတရားမရှိသေးတဲ့မိဘနှစ်ပါးရဲ့နှလုံးသားကိုတရားတရားတွေဒီအောင်တရားတရားတွေခိုင်အောင်တရားတရားတွေမြဲအောင်အဲ့ဒီသာသမီတွေပြုစုလိုက်မယ်လှုပ်ပေးလိုက်မယ်ဆိုရင်အမေနိုးဘိုးနဲ့အဖေချွေးဘိုးကြည်အောင်ဆက်နေတဲ့ပထမနီးနဲ့ဆက်နေတာဟော
အမေတို့ဘုန်းနဲ့အဖေချွေးဘုန်းကြည်ကျင်းနေဆိုရင်အမေတို့အဖေတို့ကိုဖះကိုယုံကြည်အောင်ကြီးညိုအောင်တရားကိုယုံကြည်အောင်ကြီးညိုအောင်တန်ခါကိုယုံကြည်အောင်ကြီးညိုအောင်ပြုစုပေးပါတဲ့စောင့်ရှောက်ပေးပါအဲ့ဒါဆိုရင်ตาကောင်းလိန်မှာတမီပိတသွားပါပြီတဲ့ကဲပရိသတ်ကြီးအမေနဲ့အဖေကိုတရားတရားရှိအောင်လို့ရတာမလွယ်ဘူးလားလွယ်လွယ်လေးပဲပရိသတ်ကြီးလူတစ်ယောက်ဟာမိုက်နေတယ်ဆိုတာလည်းအမြဲတမ်းမရှိဘူးလိန်မှာနေတယ်ဆိုတာလည်းအမြဲတမ်းမရှိဘူးဟုတ်တယ်မို့လားအဲ့တော့မတိသေးလို့မကြင်ယူတာရှိမယ်လင်းလင်းနက်နက်မတိသေးတဲ့မိဘနှမကိုလင်းလင်းနက်နက်သိအောင်တရားတွေဖွင့်ပြီးတရားဝဲတွေကျင်းပပြီးဟုတ်တယ်မလားတရားစာပေတွေများများလေးဝေဖတ်ပြီးအဲ့ဒါဆိုရင်မိဘနှမတွေရဲ့စိတ်တွေကသဒ္ဓါဘက်ကိုရိုင်းလာမှာပဲဟုတ်လားဒါကြောင့်လူမှုကရုဏာသင်ညီငယ်ညီမငယ်တွေကတော့အမှန်တော်တော်ဟုတ်တာသူတို့ကအကုန်ဗတ်ပေါင်းစုံတဲ့ကိုမကွင်းမျိုးကြီးကိုကောင်းကျိုးပြုနေတာဟုတ်လားဒီတော့ပြောချင်တာကမိဘနှစ်ပါးရဲ့နှလုံးသားထဲမှာဖရာတရားတန်ခါယန္တာသုံးပါးနဲ့ကံနဲ့ကံအကျိုးကိုယုံကြည်တတ်တဲ့သရာတည်သွားပြီဆိုရင်အဲ့ဒီသာသမီဟာအမေနှုတ်ဘိုးနဲ့အဖေချွေးဘိုးကိုကြည်အောင်ဆက်လိုက်တာပဲဟုတ်တယ်မို့လားပြီးတော့ခတ်တယ်လားမခတ်ဘူးနောက်ထပ်ကြံသေးတယ်သာသမီလေးတွေကအရွယ်ရောက်လာပြီမဲ့အသိဉာဏ်ရင်းလာတော့တောက်ရစာရမှမသိเออเองก็อภิกาปริตัยยวาซาสวนแล้วธรรมินออกก็ไม่ถั่วได้อภิริยะอมาจีฉิดีเดမျိုးသားสวนแล้วบีอาไซงานี่ไม่เปลี่ยนล่ะได้อภิริยะอมาจีฉิดีเดไม่ใช่มุล่ะตาอี้ดิตะมี้ดิอเปียวหลูอยู่ဖြင့်လို့တက္ကသိုလ်จ้องသူจ้องသားอี้ดิဖြင့်နေได้อธิต้องလို့กองโนဆိုได้อภิริยะไม่ใช่มุล่ะแกวันเนี่ยเสียไม่กองมุล่ะเออแล้วปริตัยลูกอ่ะชัดตัดได้อวยยောက်ล่ะยังชัดยันยันตัดได้ဆိုတာไม่ใช่มุล่ะဒီတော့သာသမီလေးတွေကတငယ်ချင်းအပေါင်းအသင်းကြမှာကို့အဖေကယတမားကြီးလို့ပြောခံရရင်ဘယ်သာသမီခုံယူခြင်းမလဲယူခြင်းမမလားဒါကြောင့်အဲဒီလိုမိဘနှစ်ပါးပါရင်လည်းမိဘနှစ်ပါးကပြန်လိုက်ပါသာငယ်သမီငယ်တွေကလည်းမိဘနှစ်ပါးကိုချင်းသီလမကောင်းဘူးဆိုရင်အပြစ်တွေတင်ပြီးတော့အချိန်နဲ့မပြုံးကြပါနဲ့သီလမပြည့်စုံတဲ့မိဘနှစ်ပါးကိုသီလပြည့်စုံအောင်စောင့်ရှောက်ထိန်းသိမ်းလိုက်ခြင်းဟာဒုတိယအမေနှုတ်ဘိုးနဲ့အဖေချွေးဘိုးကိုအကျေဆက်တဲ့ဤပဲတဲ့ဟုတ်လားအားလုံးသောတို့တရားနာပရိသတ်ပေါင်းသူတော်ကောင်းတွေမြတ်စွာဘုရားလက်ထက်တော်ကာလတုန်းကအမ္ဗပါဠိထေရီမာကြီးဆိုတာကြားဘူးတယ်မို့လားဘယ်လိုကြားဘူးလားမကွေးသူလားဟမ်အမ္ဗပါဠိထေရီမာကြီးဆိုတာပရိသတ်ရဲ့ငယ်ငယ်ရွယ်ရွယ်16 19 18 25နှစ်လောက်အထိအလွန်လှတဲ့အရွယ်မှာပြည်တန်စာမကြီးဖြစ်ခဲ့တယ်။ဘာဖြစ်ခဲ့လဲ။ပြည်တန်စာမကြီးဖြစ်ခဲ့တယ်။အံ့ဩစရာကောင်းလိုက်တာအလှအပကိုအရင်ပြပြီးတော့ပြည်တန်စာလှုပ်လာတဲ့အဲ့ဒီအမ္ဗပါဠိထေရီမာကြီးဟာအသက်50ကျော်60ဝန်းကျင်ရောက်တော့တာယဟန္တာရဲ့ဟောကြားတဲ့တရားကိုနာပြပြီးတော့မှသာသနာပေါင်းကိုဝင်ပြီးတော့ယဟန်ပြုလိုက်တာကိလေသာကင်းတဲ့ယဟန္တာထေရီမာကြီးဖြစ်သွားတယ်။ဟုတ်လား။ကဲအမေကပြည်တန်စာသားကယဟနာသားကသာဟာငါအမိပြည်တန်စာကြီးငါအဖက်လို့လို့မဖြစ်ဘူးငါကယဟနာပဲဆိုပေါ့ပေါ့ရော့ရော့တောင်းမဲ့နေလိုက်မယ်ဆိုရင်သားယဟန်နဲ့အမွေခံမထိုက်တယ်လို့ပရိသတ်ကြီးဟောဒီမှာအမိဖြစ်တဲ့ပုဂ္ဂိုလ်ရောတန်ဖိုးကြီးမားတဲ့တရားကိုရပါမလားအဲ့ဒါပဲအမိသီလပြတ်တာသီလပြတ်တာဒကန္နာပဲသာသမီလှုပ်ပေးရမယ်တောင်းကသာသမီတောင်းအောင်မယ်ဟုတ်တယ်မို့လားဒါရောအလုံးသောဒုဒကဓမ္မပေါင်းသူတော်ကောင်းတွေကိုအလုံးသိကြတဲ့ဇာကြောင့်လေးတစ်ခုပြောပါရစေအရှင်သာရိပုတ္တရာကြီးဆိုတာဒုပရိသတ်ကြားဘူးတယ်မို့လားဟောကြားဘူးမှဖြစ်မှာမို့အဲ့ဒါမှမကြားဘူးလေမစည်းမကုန်ကြီးဆိုသည်မို့ဒီမှာမို့တော့အဲ့တော့အရှင်သာရိပုတ္တရာကြီးပရိနိဗ္ဗာန်စံတော့ဘယ်မှာစံလဲခင်ဆရာလေးတရားကြည်ကြည်ပြောလေခင်ဗျားတို့ပဲသိတယ်လူပါမှာဘသူအိမ်မှာပရိနိဗ္ဗာန်စံလဲအမေအေးဟုတ်လားတိုင်းပြည်ကရှင်မင်းလေးကိုးခွဲတော်မူနေတဲ့ရှင်သာရိပုတ္တရာမြတ်စွာဘုရားရဲ့သာသနာမှာလက်ရရပညာအရာဣတရရတော်မူတဲ့အရှင်သာရိပုတ္တရာပရိနိဗ္ဗာန်စံဖို့ရန်ရက်ပိုင်းသာကြံတော်တဲ့အချိန်အမေကိုပြန်ပြီးသတိရလိုက်တော့သာသမီ9ယောက်ယဟန္တာရဲ့အမေသာရိပုံနေမကြီးဟာဗုဒ္ဓဘာသာမဖြစ်သေးဘူးတဲ့ဟုတ်လားဒီတော့ပြိဿကြီးစဉ်းစားကြည့်နော်အမေဗုဒ္ဓဘာသာမဖြစ်သေးဘူးအမေဟာဘယ်မှာနေလဲဟိုတောကျုံအောင်ချားကနာလကဆိုတဲ့ရွာငယ်လေးမှာနေတာပြီးတော့ရှင်မေကိုကိုယ်ခံနေရတဲ့ငါဟာအမေစီသွားမနေတော့ဘူးဆိုတဲ့စိတ်ဓာတ်နဲ့ထားလို့မရဘူးဩကြည်စံ
Ngāro tādami khuniyau kāya hana thiriyiri thirimāyiri pshinti jābhime Ngāro ye amīre Miyaswābhyāya tādana mātrātiyā lītāumā mabodhībālā Thiro amvīgāma thayde tādamīre mā ngāro pādvālīme Amīgu nāsau jesu sate nīne ngātiyā khobu pyāyā mēre Tui āne yoga tālā nīne amīye ingu pyāp ตถาคตศีลิอมิโกตถาเตียรีสิอองตุยอันเนโยกาตัลลันเนขอจาไลตาตะสินมิตะสินอมิณะลุงนาเดมาตถาทีละสากปัญญาดีเตียรีเก้งตวาบีโสมาอมิพุทธบาตาสินสิเอกัมผิดบีโสเรอะเฉยญามาอศีลดาริปุตตะจีอมิเบี้ยมาเวปรินิพพานสันโดมูดาหอล่ะ ဒီတော့အရှင်သာရိပုတ္တရာလို့မထေမြတ်ကြီးတောင်မှာပရိသတ်အမေ့ကျေးဇူးကိုမဆက်ဖဲနဲ့ပရိနိဗ္ဗာန်ဆံရလာအရှင်သာရိပုတ္တရာရဲ့ကောင်းခွက်တွေနဲ့ဟောပေးလိုက်တဲ့ကျေးဇူးဆက်တရားဟာအမေ့နှလုံးသားမှာတရားတွေခိုင်သွားတယ်တိလားတွေခိုင်သွားတယ်ဟုတ်လားဒါကြောင့်သာသမိဟာသာသမိပဲသာသမိဟာမိဘကိုပြစ်မှားခွင့်ရှိသလား မရှိဘူးနံပါတ်1နဲ့2ပြိတ္တိဘယ်နေရာမှာရင်းရောတစ်ဟာတရားရဲ့နောက်မှာရင်းရောဘာဖတ်မလဲတစ်ပဲနှစ်ရဲ့နောက်မှာရင်းရောကိုယ့်ရဲ့နောက်မှာရင်းရောတစ်ဟာတစ်ပဲဟုတ်လားသာသမီကဆရာတော်ဖြစ်ပါစေအင်ဂျင်နီယာဖြစ်ပါစေဘုဂျုံကြီးဖြစ်ပါစေသာသနာပိုင်ဆရာတော်ကြီးပဲဖြစ်ပါစေအေးအဲ့ဒီသားကိုမွေးဖွားလိုက်တာဘယ်သူလဲဆိုတဲ့သမိုင်းကြောင်းကဘယ်တော့မှဖြောက်လို့မရပါဟုတ်လား ဒါကြောင့်ကိုတော်ကျင်သလောက်တော်တက်ကျင်သလောက်တက်အဖေနဲ့အမေဟာတက်ဟာတက်ပါပဲတဲ့နှစ်နေရာသွားထားလို့မရပါဘူးဟုတ်လားဒါကြောင့်အမေနိုးဖို့နဲ့အဖေကျွေးဖို့ကိုကြည်အောင်ဆက်ကျင်နေတဲ့သာသမီမှန်ရင်သီလမရှိသေးတဲ့မိဘနှစ်ပါးကိုသီလပြည့်စုံအောင်ကြိုးစားပြီးတော့ဆွမ်းဆောင်ပါအမေနဲ့အဖေရဲ့နှလုံးသားမှာသီလတွေတည်ပါစေသီလတွေခိုင်ပါစေသီလတွေမြဲပါစေ ခုနကပြောတဲ့သဒ္ဒါနဲ့သီလနှစ်ချက်ပေါင်းရင်လည်းအမိနိုးဖို့နဲ့အဖေချွေးဖို့ကိုကြည်အောင်ဆိုင်နေရာရောက်တဲ့သာသမိပါဟုတ်လားနံပါတ်3အမိနိုးဖို့အဖေချွေးဖို့ကြည်အောင်ဆက်တဲ့သာသမိကြတာဘာလဲဆိုရင်မေဇရီစာကသံဗရာယသမာဓမေနိနေဝေသေတိပဋိဌာပေတိတဲ့တချို့မိပါတွေအဖိုးကြီးတွေအဖွားကြီးတွေလှူရတန်းရပေးကမ်းရမှာကစီမနေဘူးလား လူရတန်းရမှာကစီသိနေတယ်ဘာဖြစ်လို့လဲရှေးကဖြစ်လာတဲ့မိဘတွေဆိုတော့ရှာရဖွေရတဲ့ဒုက္ခသိတဲ့အခါကြစ်ကြစ်ပေါအောင်ဆုံးပြီးတော့ထုတ်ထားတာလူမို့တန်းမို့များပြောလို့ရှိရင်ပြိဿသိတ်ကိုလက်မခံဘူးဟုတ်လားအဲ့တော့အဲ့ဒီလိုအတူနေရတဲ့သာသမီတွေကကို့မိဘနှစ်ပါးကိုလေအဲ့ဒီအကျင့်စရိုက်တွေပြန်သွားအောင်ဒါနလမ်းကြောင်းတွေဖွင့်ပေးရတယ်ဟုတ်လားဟောဒီမှာကရုဏာအသင်းကဘာတွေလုပ်နေ
ခုဆေးရုံနဲ့လုံးမယ်အနောက်ထပ်လည်းလူစရာတို့သူမှတက်စီပြီးတော့စီမံကိန်းတွေဆွဲထားတာပြိဿကက်စီနဲတဲ့မိဘနှမကိုမတိကျအောင်ဆောင်ပြီးတော့ပြစ်မထားရဘူးဟုတ်လားလက်ကလေးတို့တသောများတဲ့ထင်တဲ့အဖေနဲ့တွေ့ရင်တသောကိုတန်းအမှုမခံရဘူးအဖေကရုဏာသင်းကလေအောက်ဆီဂျင်ဘူးတွေလူနေတယ်ဆေးပေးကမ်းနဲ့လုံးပါတဲ့အဖေတထောင်လိုက်လူလိုက်ပါလားဟောတထောင်ထွက်လာပြီနောက်တည်းနောက်တလားလောက်ကြာရင်အေးသူတို့စီမံကိန်းထဲမှာဘာတွေပေါ်ပြန်ပြီးတထောင်လောက်လူလိုက်ပါလားဟောတထောင်တထောင်တထောင်နဲ့ပြောတော့ဆယ်ကပြည့်တော့တသောင်းအဲ့ဒီလိုတဆင်းပြီးတဆင်းသွားတသောင်းတသောင်းတသောင်းဆယ်ကပြောတော့တသိန်းမိဘနှစ်ပါးရဲ့သဒ္ဓါတရားကိုလက်တွေ့နဲ့ပြပြပြီးတော့ခေါ်ရင်မိဘနှစ်ပါးတိုင်းပါပါတယ်ဟုတ်လားမမြင်ရသေးတဲ့ဟိုဘယ်နိုင်ငံမှာဘာကြီးလုပ်နေတယ်လှူပါလားဆိုရင်တော့အစာတွေကကက်စီနိုတဲ့လူဘယ်လှူလိမ့်မလဲမြင်နေရတဲ့ဟောဒီမှာမခွေးမျိုးကကရုဏာအသင်းပြိတ္တအဝေးကြီးမဟုတ်ဘူးလုပ်နေတဲ့လုပ်ငန်းတွေအများကြီးမရှိဘူးလားတခုရင်ညို့ထိုးထိုးပြပြီးတော့အဖေတို့မိတို့လှပလာအဖေတို့မိတို့ခြာရှာထားတာဒီဘာလို့မှလည်းသေသွားရင်ကိုတော့ပါမမှုဘူးကျမတို့ကလည်းဝိုင်းဝန်းသာဓုခေါ်နေတာပေါ့ရေစက်ချတာမြင်နေတာပေါ့ဒါပြောလိုက်စမ်းမအောင်မလေးလှမပါဟုတ်လားအဲ့တော့ပရိသတ်ကြီးသာသမီကအစီယုံကောင်းမှလည်းမိဘကပါတာအဲ့တော့သာသမီကလည်းငြိမ်ပြီးမိတ်မလဲမလွင်တဲ့နေပေါ့သင်တို့အမွေးလေးအများကြီးရတာပေါ့ဟုတ်လားအဲ့ဒီလိုလည်းကြိတ်မနေရဘူးဟုတ်လားအဲ့တော့သာသမီနဲ့မိဘစီယုံရေးကောင်းတဲ့နီလေးတဏီပေးကြရအောင်မလားကျုပ်ရဟန်းမတယောက်ကျုပ်နဲ့အသက်အတူတူပဲသူကရဟန်းခန္ဓာလို့ရဟန်းမပြောတာဖုံဖုံရေးတဲ့ပိဋကတ်သုံးဖို့လှူကျင်လို့တဲ့လှူမောလို့ဟ
ဟဲ့ဘိဒညာတော်မှာပါဠိတော်အထာဂရတိကဘီတော်အစုံစုံအခုဆိုရင်8သိန်းလောက်ကြတယ်ဆိုမနေ့ကြပါစေတဲ့လှူမှာတဲ့အဖေတို့အမေတို့တို့ကိုလှူပေးချင်တာတဲ့အဲလှူပေးဆိုပြီးလှူလိုက်ဟာလား8သိန်းခွဲလောက်ကြကြလဲကြတော့ तू ကရေဆက်ချတဲ့နေ့ကြတော့ဖုံးဖုံးတော်လည်းရေဆက်ချတဲ့နေ့ကြရင်အဖေတို့အမေတို့ရှိကြရင်3သိန်းပဲကုန်တယ်လို့ပြောတော့တဲ့ဟာလောကကြီးကနေ့တမျိုးကြီးပါလားလို့သူများတွေက3သိန်းလှူပြီးတော့သိန်း30ကျွားချင်တာလို့နေ့ညမှာ8သိန်းခွဲကုန်တဲ့လူ3သိန်းပဲရေဆက်ချရမယ်ဆိုမဟုတ်သေးပါဘူးမဟုတ်ဘူးဘုံဘုံနဲ့အဖေအကြောင်းနဲ့သိတဲ့အတိုင်းပဲ तू က3သိန်းအထီဆိုရင်ပြုံပြုံလေးနဲ့လှူတယ်တဲ့3သိန်းကျော်သွားရင်မကျင်နဲ့ချင်ဘူးတဲ့အဲ့တော့ကဲမထူးဘူးတို့မောင်နှမပေါင်းပြီးတော့မုတဝါဒကံလေးလွန်ကျူးလိုက်ရတာပေါ့ဆိုလားအဲ့ဒါကျုပ်ကအလူလာတဲ့နေ့ကျတော့တခါကြီးပြောတခါကြီးဒီမှာကောင်းမှုရှင်ထိုးထားတာတွေ့လားဟာတပည့်တော်ကောင်းမှုရှင်ဘသူလှူတာလဲတခါကြီးသမီးလှူထားတာလို့တခါကြီးအဲ့ဘီရိုရောစာအုပ်တွေရောအကုန်လုံးဝမ်းဆက်မှာ3သိန်းပဲကြတယ်ဆိုတော့အဲ့တော့ပြိဿကြီး तू ကသဘောတွေကြားနေတာအဲ့တော့လေကဲအဖေရေဆက်ချတော့ရောပြုံပြုံကြီးနဲ့ပြီးမသွားဘူးလားသာသမီးလိန်မာတော့အဖေလည်းပဲပြုံးတယ်အဲ့တော့တို့မကွေးမျိုးကတခါတခါမှနေအဖေတို့အမေတို့ဟုတ်လား10သိန်းလောက်တူပြီးတော့3သိန်းလောက်ရေဆက်ချတာလူချင်းနဲ့ကျုပ်နဲ့ညှိချင်လာခဲ့ပါဟုတ်လားခွင့်ကြည့်လို့ရပါတယ်ဟုတ်လား။ဟောကျုပ်တော့မပါဘူး။နိုင်ကြီးကွန်ကြီးမှုအသင်းတော့ပါ။အဲကရုဏာရှင်များအသင်းကိုလူချင်းပြောတာပါ။ဟုတ်လား။အဲ့တော့ဘာပဲပြောပြောပြိတ္တသာသမီပါနှဖို့မလိုအပ်ဘူးလား။လိုအပ်တယ်။ကျုပ်တို့ယဉ်ကြီးတဲ့တကားကြီးတယောက်ရှိတယ်။ဟိုးဝါမနေတာ။ကွန်ညံကုန်းမနေတာ။သူ့အိမ်သွားရင်လေတကားကြီးနန်းစိပြက်နေလို့ငွေ1000လောက်တော့ကျုပ်ချီးလိုက်ပါအောင်လှူလိုက်ပါအောင်ဆိုရင်လက်မကြည့်တော့။အဲ့တော့သာသမီတယ်ပြောဖုံးဖုံးလေးမအားလိုက်တာလေဆာလူခံလိုက်တယ်ပြီးတော့မှဆိုင်းကြီးဖြောလိုက်ရတာပဲဟုတ်လားသူ့အိမ်မှာဆိုင်းကြီးတွေအများကြီးဒဂါကြီးဒဂါကြီးတို့စီမစားတဲ့ဆန်အဆင်ပြေတယ်ဗျာကြောင်းရောင်းရတယ်ဘလို့လို့စားမှမသိဘူးဒီဆန်လေးများကြောင်းလှူလိုက်တော့အာနှစ်အိတ်လှူလိုက်မယ်ကိုတော့နှစ်အိတ်လှူလိုက်မယ်ဘာရမလဲအဲ့ဒီနေ့သင်းမိုးစိတ်မှာပထားခင်လိုက်တာဟုတ်လားဈေးကအဲ့မှာနေရတယ်အဲ့တော့တခါတခါကျတော့ပြိဿကြီးလူကြီးတွေကဘာကြံဖန်ပြီးတော့ကစင်းနေတာသူတိုင်းနေမှာတိုင်းတာအဲ့တော့ငွေဆိုရင်မထိနဲ့မရဘူးရွှေဆိုရင်မထိနဲ့မရဘူးဆန်ကြတော့ရတယ်စီကြတော့ရတယ်အဲ့ဒါမနေ့ကညာစီနဲ့ဟောဆိုနဲ့ဟောပေးမယ်ဟုတ်လားဟုတ်လားအဲ့တော့ဒုပရိသတ်စဉ်းစားတော့နှမျောတွန့်တင်နေတဲ့မိဘနှစ်ပါးကိုပေးကမ်းအောင်လှူဒါန်းအောင်စွန့်ဆောင်လိုက်ရင်အဲ့ဒီသာသမီတီအမေနှုတ်ဝန်းနဲ့အဖေချွေးဖို့အကြေဆက်နေတဲ့နံပါတ်3နီးကိုပိုင်အောင်လုပ်နေတာဟုတ်လားတို့ပြင်းကြီးပညာသဗ္ဗရာယသမာဓပိတိနိဝေသေတိပဋိဌာပိတိအေးမိဘရဲ့နှုတ်ဝန်းနဲ့ချွေးဖို့ကိုကြည်အောင်ဆက်ခြင်းနဲ့ဆိုရင်တော့ပြိတ္တရဲ့နံပါတ်၄နီးကပါလဲဆိုရင်ပညာမတက်သေးတဲ့မိဘနှစ်ပါးကိုပညာဓာတ်ကြီးဖြစ်အောင်ကြိုးစားပေးပါပြိတ္တအမေနှုတ်ဝန်းနဲ့အဖေချွေးဖို့အကြေဆက်တဲ့နီးနောက်ဆုံးနီးသည်ပညာမတက်သေးတဲ့မိဘနှစ်ပါးကိုမလုပ်ပြရမလဲပညာသင်ပေးရမှာဘာပညာသင်ပေးမလဲ ABC သင်ပေးမှာဟမ်ပရိသတ်ပညာနဲ့ပြောနေတာလောကီပညာလောကုတ္တရာပညာမရှိဘူးလားဒီအဖေနဲ့အမေသွားပြီခုကြမှာအာသုံးလုံးသင်လို့ရပါအောင်မလား ABC သင်လို့ရပါအောင်မလားမသင်နဲ့တော့ဟုတ်လားဟောဒီဘဝမှာတသမြပညာတွေဘလောက်ပင်တတ်ပါစေဘလောက်ပင်တော်ပါစေဘွယ်ဒုက္ခုံတို့ဒီဂရီတွေပရိသတ်ရဲ့ဘလောက်ပင်များပါစေတဘဝတနတ်စာတော်မှမနှဲကိုဝါအောင်ရှာရတာပါဟုတ်တယ်မို့လားအဲကဲများတို့ရတဲ့ BA BSC ဘွဲရှာမနေဘူးလားတလားတလားကိုကျွေးမနေအောင်မနေစားမနေအောင်လားအဲ့တော့ပြိတ္တဓာကြီးကိုပညာကြီးပဲအစ်စ်ကြီးပဲဆိုကင်ဆုပ်မာနတွေတက်မနေနဲ့မစိမကိုကြီးဒေါက်တာဘဏ္ဍဘွဲရရပြိတ္တအမေဘဏ္ဍဘွဲရရမဟောပဲနဲ့ရပါမလားဟောရတာပဲဟုတ်လားဟောမှပဲအလုပ်ဖြစ်တာဟုတ်ဒီတော့ဘုံကြီးလည်းပဲဘွဲရတော့လဲဟောမှအလုပ်ဖြစ်တာလူလည်းပဲဘွဲရလဲအလုပ်လုပ်မှစားရတာပဲဒီတော့ဒီပညာကိုပညာအစ်စ်လို့ပြောလို့ရပါမလားသို့တော့လောကအနေနဲ့ဆိုရင်မပြည့်စုံလို့ရပါမှာသို့တော့ပြိဿဒီလောက်နဲ့ရက်ထားလို့မပြည့်ဘူးအမေရောအဖေရောရဲ့ယုံတရားနာတရားမှာဝိပဿနာတရားမှာမရှုပွားသေးရင်ဝိပဿနာဉာဏ်ဆိုတာလဲနှလုံးသားထဲမှာပေါ်လာမှာမဟုတ်ပါဘူးအဲဒီကတဆင့်မြင်အောင်ကျင့်လိုက်တဲ့မဉ္ဇဉ်ဘုံဉာဏ်ပညာဆိုတာလဲမိဘနှစ်ပါးရဲ့အသိဉာဏ်ထဲမှာတွေ့မှာမဟုတ်ပါဘူးတဲ့ဒါကြောင့်အဖေတို့အမေတို့ရဲ့နှလုံးသားမှာဝိပဿနာဉာဏ်မဉ္ဇဉ်ဘုံဉာဏ်တရားကောင်းတွေတွေ့ဖို့ရန်အတွက်မိဘနှစ်ပါးကိုတရားအထုတ်နိုင်အောင်စီစဉ်ပေးပါဟုတ်လားမိဘနှစ်ပါးကိုတရားအထုတ်နိုင်အောင်တရားတွေနာနေအောင်တရားသူတရားမြတ်တွေရအောင်ကြိုးစားပေးလိုက်တဲ့သာသမီမ
မိဘနှစ်ပါးရဲ့နှလုံးသားမှာတရားတွေတီးသွားပြီခိုင်သွားပြီဆိုရင်အဲ့ဒါအမေလူကိုနဲ့အဖေချွေးဖို့ကိုကြင်အောင်ဆက်လိုက်တဲ့သာသမီပိသတော်ပြီတဲ့ကဲတို့တရားနာပရိသတ်တွေအမေနဲ့အဖေကိုတရားစခန်းဘယ်နှခါပို့ပြီးပြီလဲလူတစ်တောင်းကျော်လောက်ကဖြန်တော့မဖြေဘူးအမေနဲ့အဖေကိုလည်းတရားစခန်းတခါမှမပို့သေးပါဘူးတပည့်တော်တို့ကလည်းမသေးသေးဘူးထင်လို့သွားဖို့တော့မစင်စားသေးပါဘူးဟုတ်လားအဲ့တော့ပြိဿစဉ်းစားတော့မိဘနှစ်ပါးရဲ့ဘဝဟာကိုယ့်ကိုလူလားမြောက်အောင်လှုပ်ကြွေးခဲ့ပြီးပညာတတ်အောင်သင်ပေးခဲ့ပြီးအိမ်တော်ရသားတွေချပေးခဲ့ပြီး60ကျော်လာတဲ့အမေနဲ့အဖေရဲ့ဘဝမှာဘဝတန်တရာခရီးအတွက်အမြန်ဆုံးဖြစ်တဲ့ဝိပဿနာတရားလေးမှာအာထုတ်ခွင့်ရမသွားဘူးအာထုတ်ခွင့်ရအောင်စီစဉ်မပေးနိုင်နိုင်ဘူးဆိုရင်ပြိဿအမေအဖေသေလို့ငုံးနေတာအလကားပဲဟုတ်တယ်မလားဒါကြောင့်မိဘနှစ်ပါးရဲ့နှလုံးသားမှာတရားတရားမရှိရင်တရားတရားတွေတည်လာအောင်တည်လာရင်မရှိရင်တည်လာရင်ပြည့်စုံလာအောင်ဘေးကန်းဆွန်ကျဲတဲ့စိတ်ဓာတ်တွေမပေါ်ရင်ဘေးကန်းဆွန်ကျဲခြင်းလာအောင်ဝိပဿနာတရားတွေအာမထုတ်ခြင်းသည်ယင်ဝိပဿနာတရားတွေအာထုတ်ဖြစ်အောင်ကြိုးစားပေးမယ်ဆိုရင်နဲ့အမိနုဘိုးနဲ့အဖေချွေးဘိုးကိုကြည်အောင်ဆက်လိုက်တဲ့သာသမီပိသပါပြီဟုတ်လားဘေကဝေပရိသတ်၄ပါးချက်သားချက်သမီးတို့ဣဒ္ဓဝတ္တဤမြတော်တည်မြဲခြင်းခိုင်မြဲခြင်းတို့ဖြင့်မာတာပိတရံမိဘနှစ်ပါးတို့ရဲ့အပေါ်မှာဝါမိဘနှစ်ပါးတို့ကိုဟောကတည်းစားကျေးဇူးတွေပြန်လဲပေးဆက်ပြည်တည်လဲဟောဒီဖြစ်ပါပြီပဋိကတည်းစားမိဘနှစ်ပါးရဲ့ကျေးဇူးတွေကိုအတုံးတပံပြန်လဲပေးဆက်ပြည်တည်လဲဟောဒီဖြစ်ပါပြီဤသည်သောဘဂဝါဘုန်းတော်၆ပါးသခင်ဘုရားရှင်ကိုရောမြတ်ကြီးသည်အဟောစာကရုဏာရှိသောမေတ္တာအားဖြင့်မိန်ကြားတော်မူခဲ့ပါပေသတည်း။ဘရေဒိုင်ကျမ်းဖန်ပြီးတာဓုခေါ်လဲရတာဟုတ်လား။ဘယ်နှချက်ပြီးသွားပြီလဲ။ဘယ်နှချက်ပြီးသွားပြီလဲ။စောစောဘယ်နှချက်ပြီးသွားပြီလဲနှစ်ခုပေါင်းတော့အတိတ်ပြီးတာမဟုတ်ဘူးနော်တကယ်ဘုရားစုပြောတာဟုတ်လားမိဘနှစ်ပါးရဲ့အပေါ်မှာမျောလင်းနေတဲ့မျောလင်းချက်ကိုပြည့်စည်နဲ့ကျေစုပေးဆက်လိုက်မယ်မိဘနှစ်ပါးရဲ့အပေါ်မှာသဒ္ဓါသီလစာကပညာတွေခိုင်မြဲအောင်ကြိုးစားလိုက်မယ်ဆိုရင်အဲဒီသာသမီအမေနဲ့အဖေကိုပြည့်စည်နဲ့လည်းကျေစုပေးဆက်ရရောက်တယ်တရားဓမ္မနဲ့လည်းကျေစုပေးဆက်ရရောက်ပါတယ်ဟုတ်လားပြိတ္တတော်လူတအုပ်ကြီးအကျယ်ကြီးဆိုမယ်သာဓုခေါ်ဆံကြတော့မော်လမြိုင်လောက်မကြည်ဘူးသာဓုသာဓုကြည်ရတာဟင်မကောင်းမဲနဲ့စားလာပုံရတယ်ဟုတ်လားကျုပ်တို့ကဘုန်းကြီးတွေကလေတရားဘလောက်ရှိပြီပြိတ္တများရင်မမောဘူးသာဓုတန်တာကျယ်လိုက်မယ်ဆိုရင်ပလင်ပေါ်မှာမြောက်ကြွနေသလားအောင်မရတယ်အဲ့ဒီလိုအရသာရှိတာပြိတ္တကသာဓုတန်တူတူလေးဆိုဩငါတရားရှိလို့များစိတ်ကုန်ကြပြီလားမသိဘူးလို့အောင်းမိပြီးတော့ရှေ့ဘာလို့ရမှမသိဘူးဖြစ်နေတာပြိတ္တကစိတ်ကုန်သွားပြီလားတဏှာကြီးတော့မခွဲသေးပါဘူးဟုတ်လားအဲ့တော့ပရိသတ်ကကြေကြေလေးသာဓုမယွန်းရင်ပလင်မွားဘုန်းကြီးကအမောဖောက်လာပြီးတော့ဆင်းပြေခြင်းလေးပေါက်လာတာ၃နာရီဆိုပြီးတဏှာကြီးခွဲနဲ့ပြန်သွားလိုက်မှာဟုတ်လားအဲ့တော့အယောကောင်းမှအမောတက်တာဟုတ်လားခင်ဗျားတို့ကဒါမခွေးမြုပ်ပေါ်မှုလို့လားမြို့ကျွတ်တို့ဝန်ထဲမြို့နဲ့ကျွတ်တို့ရွာတွေမှာတရားဟောရင်ဒါအကြီးဘုကောင်းတာဟုတ်လားဟာဘာလေးပါလာနေမှလဲပဲရှိတယ်လို့ပဲတောင်းလိုက်ရှေ့မှာချတာခွင်းရှိမှာပဲတောင်းနေဆန်တောင်းနေရောကျက်တော်တောင်းနေရောရှိတာတဲ့ကွန်ငွေဥသီးတွေရောအကုန်လုံးယူချတာဆန်တောင်းနေရောအဲ့တော့ကျွတ်တို့ဒေသမှာပြောပါတယ်ဒကမာကြီးတယောက်ကတရားပွဲကျင်းပတာဥဆောင်တာပေါ့လေခဲခဲခဲညကြရင်လာခဲ့ကြအောင်ဘာတင်းထော်တင်းဝင်ထွက်မိုးလင်းရတဲ့ဒီဘာလုံးပတ်ပြီးတော့စီယုံလိုက်တာပြိတ္တရေညတရားပွဲလာရောက်တော့သူအိမ်မပြန်သေးဘူးအဲ့တော့တရားပွဲအချိန်လေးရောက်ရွာတွေကလာကြတာပေါ့ဆန်တောင်းစီတောင်းပဲတောင်းငွေဥသီးသူကတည်းကတောင်းလေးတွေနဲ့လာကြတာပြီးတဲ့အခါကျမှခောဘကဘာလို့လဲဆံအောင်ဆံရင်ပဲဟုတ်ပဲငရုတ်ငရုတ်ချင်းရက်တော့ကျတဲ့ရောပြီးအိတ်တွေပိုင်းနဲ့ထက်ပြီးတော့မှကားပေါ်တင်ပေးလိုက်ရတာဟုတ်လားအဲ့တော့ဒကမာကြီးကတရားပွဲလဲစတော့သူရှင်းစောနေတရားနာတနေ့အကုန်လုံးသူကလည်းပင်ပန်းထားတော့စိတ်ကလည်းပြင်းနေတဲ့အခါဘုန်းကြီးကိုကြည့်ဟုတ်လားဘုန်းကြီးကလည်းအဲ့ဒီနေ့သူတရားသူမှန်မှန်ဟောတာပါပဲဟောနေတဲ့အချိန်ကျမှဒကမာကြီးကတရားလဲစိတ်မပါပဲဟိုတွေ့တွေ့နဲ့ဘာတွေ့တော့အေးမမနဲ့ကအိမ်ပြလောင်ပြလောင်ထွက်လာအိမ်တော့မခက်ခဲမှုတော့ဟုတ်လားအိမ်တော့မခက်ခဲတာအဲ့ကြမှာသတိရပြီးတော့သွားပြီကုန်ပြီထင်တယ်ခက်ကလည်းတခိုးချဖို့ပေါ်ပါပြီထင်တယ်ဟုတ်လား
အဲ့တော့အိမ်ကိုစိတ်ရောက်သွားလိုက်တာပြိတ္တယ်တရားကိုဖြောင်းဖြောင်းနာလို့ပြန်ဟိုဘက်လှဲလိုက်ဒီဘက်လှဲလိုက်ဟိုဘက်မျက်ဆောင်ထိုးလိုက်ဒီဘက်မျက်ဆောင်ထိုးလိုက်ထိုးရင်ထိုးရင်လည်းဘုသူစီရောက်လာဖုန်းကြီးကိုကြည့်လို့အမလင်းတော့ရှည်လိုက်တာမပြီးနိုင်ဘူးဟုတ်လားအိမ်သာကုံသွားနေတင်းမနှက်ဖန်လမ်းစိတ်မလူတော့ဘူးဟုတ်လားစိတ်တူတူနဲ့ဘုန်းကြီးအန်ကျိတ်မော့ကြည့်နေပြီးတော့ဘာသွားတွေ့တော့ရှည်ကပဲတောင်းနေဆန်တောင်းနေရလဲပွားလန်းနေကြည့်ပြန်အမလီပြင်းငါဓာရီလိုက်ပေါင်းရင်ကိုအချင်းကတော်တော်နိုင်ဝက်လောက်ကုန်မှာကဲမထူးဘူးဟောစံဟောစံကိုတော်လဲဟောရင်တော့ဟောကိုလဲကိုတောင်းအောင်လဲဂူတွေကရောထားတော့မယ်ပင်ပင်ဆန်းဆန်းရောထားတော့မယ်ပေါ့ရောတော့မယ်ဆိုခုနတောင်းလေးဒီနာရွှေဒီနာရွှေနီးရဆွဲပြီးတော့ तू ကြည်ဒါလောက်အလိုက်မသိတဲ့ကိုတော့မနှက်ကြရင်တော့ကြောင်ရောင်ရွေးပြီတော့ဟိုက်ပင်းနဲ့ဟောဒီဆန်ကရောကိုထည့်လိုက်အောင်ဟာလားစိတ်တူတူနဲ့ပဲတောင်းကြီးဆန်တောင်းကြီးနဲ့ကပ်ပြီးတော့သူ့လက်ပိမိန်လေးနဲ့မကြည့်ဟာလားမမကြီးရွေရွေမနှက်ဖန်ရွေပြီတော့ဟောလားစိတ်ကလည်းတူတူနဲ့တခါတည်းပေတော်ကြီးမကြီးနိုင်ရင်သူတခါတည်းရောတော့မယ်ဘုန်းကြီးကလည်းပလင်မွားကြီးနေဒကမကြီးလှုပ်စီလှုပ်စီနဲ့ဘာလုပ်နေပါလဲဟောလားအဲ့တော့ပေတော်ကြီးဆန်တော်ကြီးရွေဘုန်းကြီးဒုက္ခပဲမမြင်မဆန်းနဲ့ဟောမပဲနဲ့ဆန်းနဲ့ရောတော့မယ်ဟောလားဒကမကြီးအဲ့ဒါပဲဒီသွားမရောနဲ့လို့ပြောရင်လည်းဘုန်းကြီးလောဘကြီးတာလူတည်အောင်မယ်ဟောလားအဲ့တော့ဒုက္ခပဲမောငါတော့တောင်းမှာကြောက်မှာသဘောမရှိမမရှိတညာလုံးဟောတာမောရတဲ့အထက်မနှက်ဖန်ဒီပဲနဲ့ဆန္ဒတညေကုန်ယူရရင်တော့သွားပြီဟာလားဘုန်းကြီးကလည်းပလင်မောနဲ့အဟောမဖြောင်းတော့ဘူးအောက်ကဒကမကလည်းအနာမဖြောင်းတော့ဟုတ်လားကဲဒီလောက်တော့လည်းမသိတဲ့ကတော့မောသာပြီးရွေးအောင်ဟဲ့ဆိုပြီးတော့ဆန္ဒောင်းမနှက်တိုင်တိုင်နဲ့မတဲ့ပေတောင်းလည်းမနှခန့်တင်မတော့တဲ့အချိန်လေးရောက်ရင်ဘုန်းကြီးကမတတ်နိုင်တော့ဘူးဟင်းဆိုလေးတန်ပြောင်းဘုဇတိတိဘုံတော်ဘုဇတိတိဘုံတော်ဆိုတော့လေးတန်လေးနှွဲ့ပြလိုက်တော့ဒကမကြီးကမောကြီးဟဲ့ငါဘုန်းကြီးဟောရှော့ဖြစ်သွားပါလားဘလို့ဖြစ်တာလဲဟာလားမော့ကြည့်ပြီးတော့ဒကမကြီးမော့ကြည့်တဲ့အချိန်ကျမှမျက်လုံးချင်းစုံတော့ဘုန်းကြီးကအထာလေးနဲ့ဘုဇတိတိဘုံတော်ပင်နဲ့ဆန်နဲ့မယောငါမပြောရင်ရောတော်မီရောဘဂဝါအကျင့်ဘုရားရှင်ကိုရောမြတ်ကြည့်သည်ဟာလားဘုန်းကြီးကအထာလေးနဲ့လှုပ်လိုက်တော့မှဒကမကြီးကဖင်းနဲ့ဘုန်းကြီးပဲဒီဆန်နေလဲပါလေဘာတွေဟောနေတာခဏလားဘုန်းကြီးမော့ကြည့်တဲ့အချိန်ဒကမကြီးမော့ကြည့်တဲ့အချိန်ဘုန်းကြီးကနောက်တစ်ချိန်ထပ်ပြီးတော့မျက်လုံးချင်းဆုံးမှလက်လေးနဲ့ကံကဘုဇတိနိဘုံတော်ပင်နဲ့ဆန်းနဲ့မယောငါမပြောရင်ရောတော်မြည်ရောဘဂဝါအကျင့်ဘုရားရှင်ကိုတော်မြတ်ကြည့်သည်ဆိုတော့မှဒကမကြီးသဘောပေါက်တယ်အော်တဲ့ဘုန်းကြီးငါရောမှတိသွားပြီတဲ့ရောတော်ဘူးဆိုအဲ့ကျမှတောင်းလေးပြန်ချဟုတ်လားကဲတရားဝဲပြီးမှပင်လေးပင်ဆန်းဆန်းရောတော်ဘုန်းကြီးနောက်ထပ်မောစရာကြံသေးလားအဲ့တော့အယောမှန်မှအမောတသတာဟုတ်လားခုလည်းဟောမို့ပရိသေသတိဆိုရင်သာဒုန်လေးတော့ကြည်ကြေခေါ်မှပေါ့ပလင်မွားဘုန်းကြီးဟာငါဟောတာများမကြိုက်တော့ဘူးလားသတိကလည်းတူလိုက်တာသာဒုကလည်းတူလိုက်တာဆိုရင်စိတ်ပြတ်တယ်ဟုတ်လားအဲ့ဒါဒီခါကြည့်လို့နော်ဗုဒ္ဓတိတိဗုဒ္ဓောနဲ့တွေ့မယ်ဟမ်အဲ့တော့ပရိသေအခုမိဘနှစ်ပါးရဲ့ကျေးဇူးကိုကျေအောင်ဆက်တဲ့ဤတွေရမသွားဘူးလားကဲအဲ့ဒီကျင်းအောင်ဆက်တဲ့ဤတွေသာတိလိုက်တယ်ကိုကိုကိုသုံးသက်ကြည့်စမ်းပစ္စည်းနဲ့ဂျေဇုဆက်ရမယ်ငါးဤဟာကို့အတွက်ပြည့်စုံပြီလားတရားနဲ့ဂျေဇုဆက်ရမယ်ဤရောပြည့်စုံပြီလားမပြည့်စုံသေးဘူးအရှင်သာရိပုတ္တရာလိုပုဂ္ဂိုလ်ကြီးတောင်မှအမိနို့ဘိုးကိုကျင်းအောင်မဆက်ဖဲနဲ့ဒီလောကထဲကပြန်ထွက်သွားရဲ့လားအရှင်သာရိပုတ္တရာမထေရကြီးလည်းပဲဟောဒီလောကကြီးထဲကမထွက်ခင်အချိန်လေးမှာအမေတို့ဘိုးကိုကြည်အောင်အမေအဖေချွေးဘိုးကိုကြည်အောင်အမေကိုနောက်ဆုံးဂျေဇုဇတရားဟောကြားပြီးတော့အမေနှလုံးသားမှာတရားသီလစာကပညာတရားတွေကိုတည်တတ်စေခဲ့ပါတယ်ပရိသတ်ရေရှင်တော်မြတ်ဖုရားဆိုရင်လည်းကြည်လိုက်ကြပါဦးမြတ်စွာဘုရားရဲ့မေတော်မာယာပြိနေနိုင်ဝါစံပြီးတဲ့အချိန်မိရွေးတော်ခေါ်ရမိကပဲရှင်တော်မြတ်ဖုရားကိုမွေးဖွားရင်းနဲ့မကြည်ပြင်းခဲ့ရဘူးလားဒီတော့မေတော်မာယာခုနှစ်ရက်အတွင်းနဲ့ရောဆန်သွားတဲ့အခါကျတော့မြတ်စွာဘုရားလူနာပြောင်းလို့သားကြီးလူနာဖျားဖြစ်တဲ့အချိန်မှာအမေလောကမှာရှိသေးရဲ့လားမရှိတော့ဘူးသို့တော်ပရိသတ်ရဲ့အမေဘယ်မှာရှိသလဲဆိုတာတပ်ပင်ညုတရှင်ညာတော်နဲ့ကြည့်လိုက်တော့အမေဘယ်မှာရောက်နေတယ်ဒါဝရိသာနတ်ပြည်မှာရောက်နေတဲ့အမေရဲ့ကျေးဇူးတွေအမေဒီအဲ့ဒီအချိန်မှာနတ်သားကြီးတယောက်ဖြစ်နေပြီမဲ့လောကီလူဘဝတို့ကအမိကိုကျေးဇူးမဆန္ဒရတဲ့ဘုရားရှင်အမိကိုကျေးဇူးတရားတွေတုံ့ဆက်ခြင်းတဲ့အတွက်ကြောင့်တာဝရိသာနတ်ပြည်မှာတဝါဝါကတ်တော်မူလို့အဘိဓမ္မာတရားဟောကြားရင်းနဲ့အမိဖြစ်ခဲ့တဲ့နတ်သားကိုကျေးဇူးဆက်တော်မူခဲ့ပါတယ်။ကဲမြတ်စွာဘုရားရောကျေးဇူးမဆက်ဘူးလား။ဆက်တယ်
မြတ်စွာဘုရားကျေးဇူးဆက်တရားဟောကြားလိုက်မှာမေရုံမိနတ်သားဟာအဲ့ဒီအချိန်ကျမှသောတာပန်တည်တာဟုတ်လားပြီးတော့အရှင်သာရိပုတ္တရာမထေရမြတ်ကြီးကျေးဇူးဆက်ကောင်းတဲ့အတွက်ကြောင့်အမိဒီဘုရားတရားသံဃာယရဏမြတ်သုံးပါးကိုယုံကြည်သွားတယ်။သီလပြည့်စုံသွားတယ်။ပေကံစွန်ခြင်းလူရန်သွားတယ်။ယုတ်တရားနံတရားအပေါ်မှာဝိပဿနာတရားတွေနဲ့ရှုမှတ်ပွားများလို့အထုံးတော်မူသွားပါတယ်။ရှင်တော်မြတ်ဘုရားရဲ့ကျေးဇူးအဆက်ကောင်းတဲ့ပုံစံတွေကြောင့်မေတော်ဖြစ်ခဲ့တဲ့နတ်သားနဲ့တကွာတော်ရင်သာနတ်ပြည်ကနတ်တီတော်သောတာပန်တည်တဲ့ပုဂ္ဂိုလ်တွေတည်ကြတယ်တရားတို့တရားမြတ်တွေနာကြားခွင့်ရတဲ့ပုဂ္ဂိုလ်တွေလည်းမြောင်များစွာရခဲ့ပါတယ်ဒီတော့ဖခင်လည်းကျေးဇူးဆက်ရတာပါပဲအရှင်သာရိပုတ္တရာလည်းကျေးဇူးဆက်ရတာပါပဲဒီပုဂ္ဂိုလ်ကြီးတောင်မှကျေးဇူးဆက်ပြီးမှလောကကြီးကပြန်ထွက်သွားတယ်ဆိုရင်ကျေးဇူးမဆက်ဖဲနဲ့သာကျုပ်တို့ခမည်းတော်တွားကြရင်ပြိတ္တရေဘေကိုရောက်မယ်လို့ထင်ပါသလဲပျော်တဲ့လူတွေတွားကြကျုပ်တို့တော့မလိုက်နိုင်ဘူးနေခဲ့မယ်ဟုတ်လားဟမ်အဲ့တော့ကျုပ်တို့ဆိုတော့ကျုပ်ပြောမယ်ကျုပ်ကလည်းပြောရင်အာတွေ့လိုက်မှရတာဟုတ်လားခမည်းတော်ဒီမခွေးမှာကျုပ်လို့သုံးတာအဲအတူတူပေါ့ကျုပ်တို့အညာသားတွေကကျုပ်ပဲသုံးတာလေအဲ့ဒါလေအောက်ဖက်ရောက်သွားရင်မရဘူးဟုတ်လားအညာသားတွေခေါ်တဲ့တရားထဲမှာကြံတာတွေအကုန်ကြိုက်တယ်အဲ့ကျုပ်ကျုပ်ဆိုပြီးကိုမုန်းတာလေဟုတ်လားဒုက္ခပဲကျုပ်တို့ကလည်းငငယ်တဲ့ကကျုပ်နဲ့ပဲကြီးလာတယ်ကျုပ်ပဲပြောတတ်တယ်ပြောလို့ဟုတ်လားမုန်းပါတယ်ဆိုတော့နှစ်ကြော့လောက်ထပ်ထပ်ပြောနေဟုတ်လားအဲ့တော့တခါတခါကျရင်သူတို့ပြောတယ်တွန်ရန်အပြစ်မပြောနဲ့လို့အညာမှာကခင်များကျွန်တော်ဖြားကျုံတော်တင့်လျောအောင်ဟဲ့ပြောပါကွဲ့နင်သုံးငါသုံးအရင်သုံးတသလုံးကွဲ့မပြောနဲ့ဆိုပြီးတော့ဆရာတွေကရေးကြီးမှုစကားတင်တော့အဲ့တိုင်းတင်တာခင်များကျွန်တော်ဖြားကျုံတော်ဆိုတာရိုင်းတဲ့စကားမဟုတ်ပါဘူးလို့ကဲပြိဿရိုင်းသလားအဲတော်ရမ်းမပြောနဲ့ညံငုံရရင်မှတ်တာနော်ကျမတို့ကျမတို့ကျမတို့နဲ့ကျင့်ငယ်ဟုတ်လားရှင်နဲ့ကျမတို့ကျင့်ငယ်ဟုတ်လားကျုံတို့ရွာကလေးတွေမြို့ခေါ်လာတဲ့အခါကျတော့ဟိုရောက်ရင်ဆရာတော်ကကျုပ်တွေတော်တယ်မပြောနဲ့နော်ရှင်နဲ့ကျမနဲ့ပြောရှင်နဲ့ကျမနဲ့ပြောဆက်နဲ့ပြောနေအောင်ဟုတ်လားကလေးတွေအားလည်းအဲ့တော့တင်နေတယ်ပတ်လို့ဟုတ်လားဒီလဲရောဟဲ့ဆမ်းပြီးဆိုရှင်နဲ့ကျမသူထုတာရှင်မို့တော့ဆိုဘုန်းကြီးကရှင်နဲ့ကျမနဲ့ပြောဆိုသူကနှစ်ခုပေါင်းတစ်ခုမှတ်နေတာဟုတ်လားဟဲ့ဆမ်းပြီးလာသားရှင်နဲ့ကျမဟုတ်လားသူလဲတင်လဲတေချာတင်ခဲ့ကြအောင်ဟုတ်လားအဲ့တော့ကျုပ်ကကျုပ်ပြောနေတဲ့အခါကျတော့မကြိုက်တော့လေဒုက္ခပဲလို့ကျုပ်တို့စီမှာလို့ကျုပ်ဆိုတာမရိုင်းပါဘူးခင်များလည်းမရိုင်းဘူးနော်လို့ခင်များကြီးဆိုရင်တော့ရိုင်းတယ်လို့ဟုတ်တယ်မလားခင်များကြီးကျုပ်ကိုဒီတိုင်းမကြည့်နဲ့ခင်များကြီးဒီတိုင်းမပြောနဲ့ဆိုရင်မရိုင်းဘူးလားခင်များဆိုတာရိုင်းသလားမရိုင်းဘူးအဲ့တော့ကျုပ်ကပြောတယ်ခင်များတို့တော်ရန်အပြစ်မတင်နဲ့လို့တစ်ခါတစ်ခါမှကိုမှန်နဲ့ထင်ပြီးတော့မှားနေတာတွေအများကြီးနော်လို့ကျုပ်အဖြစ်လေးပြောပြမယ်ဆိုပြောပြခဲ့တယ်ဟုတ်လားအဲ့ဒီကျမတို့တို့သဘောပေါက်သွားတယ်ကျုပ်ပြောခဲ့တဲ့ကျုပ်ဖြစ်ခဲ့တဲ့အဖြစ်ကလည်းပြိတ္တတော်တော်ဝမ်းနေစရာဦးဇင်းက95ခုဟိုချင်းပြည်နယ်ပလက်ဝအောင်သာသနာပြုသွားသေးတယ်။အဲပလက်ဝမှာဘာတွေရှိလဲခမီးလူမျိုးတွေချင်းလူမျိုးတွေမီးဆိုလူမျိုးတွေတက်လူမျိုးတွေအဲ့လိုလူမျိုးတွေများတာ။အဲ့တော့လူမျိုးတစ်မျိုးရဲ့ဇကားပေါ့လေ။အဲ့ဒီလူမျိုးတစ်မျိုးရဲ့ဇကားကိုကျုပ်ကသင်လိုက်တာ။မသင်လို့ကလည်းမရဘူး။အဲ့ဒီလူမျိုးတွေကအဲ့ဒီပလက်ဝမျိုးမှာကြီးစိုးတာ။ကြီးစိုးတဲ့အခါကျတော့ကျုပ်ကနေအเจ้าမှာအเจ้าသားလေးရတယ်အဲ့ဒီလူမျိုးတွေပဲကျုပ်မွေးတာ။ပြီးတော့ဖြစ်ပုံကပြိတ္တာကြီးလူမျိုးကြီးခေါင်းဆောင်တကာကြီးရဲ့သမီးကចောင်းဆရာမအကုန်လုံးပြောရရင်အပြူကြီးဟုတ်လားသူကလည်းចောင်းဆရာမပြူကြီးတမျိုးလုံးကိုဩစာចောင်းတယ်သူ့ကိုကြောက်နေရတာအဲကျုပ်ကလည်းဒီကခက်စွာစွာကိုတော့ဟိုမှာယဉ်ကျေးမှုသင်တန်းနေပေတရားတွေဟောဆိုတော့တခါတည်းယဉ်ကျေးမှုသင်တန်းပေးတဲ့အချိန်မှာ तू ကနေဒီဘုန်းကြီးလာတာလေဖောင်ဆောင်လုံးနေဆိုပြီးတော့ကလေးတွေကိုကျုပ်ယဉ်ကျေးမှုသင်တန်းပေးတဲ့စနေတနေ့ငွေတွေကိုကျူရှင်မတက်မနေရကျူရှင်မတက်တဲ့လူစာမျိုးချပြမယ်ဆိုတော့ပရိသတ်ကြီးကျုပ်မှာစာမျိုးချဆိုင်မှာမရှိပဲသူရှိတယ်သူစီပဲသွားကြတာပေါ့ကျုပ်ဟာငါကလေးတွေပဲရောက်ကုန်တယ်ဆရာမအားနဲ့ကျူရှင်မတက်ရင်စာမျိုးချပြမယ်ဆိုလို့တဲ့တပည့်တော်အိုက်ပဲသွားတော့မယ်ဆိုဟာဆရာမထားတက်တက်ငါ့ကိုညက်ပတ်တာပဲအဲ့နဲ့မထူးကျုပ်ကလည်းမာယာကောင်ဘာညာကုန်လို့စီဝေးထိုင်ပြီးတော့ဒါကျုပ်ရက်ကိုတော့မလုပ်ကြပါနဲ့ကျုပ်ကိုပေးပါဆိုမေတ္တာရက်ခံတော့မာယာကဥက္ခရရက်လဲဆရာမအားနဲ့ကို့အလို့ကို့လို့ပါဒါအမှတ်ပါနဲ့ဆရာမစနေတနေ့ကလေးဘယ်တော့အစားစင်မှုလို့ဒီစားသူ့ဟာသူ့ဆရာတော်သူ့လို့သူလုပ်ပါစေဆိုတော့ကျုပ်ကနိုင်သွားတယ်ပေါ့နိုင်တော့နိုင်သွားတယ်ပြိတ္တရင်ကျုပ်စားသင်ခွင့်တော့ရတော့တယ်ဆရာမနဲ့ကျုံနေရတော့ရှင်ခန်းကိုပြတ်ရောင်းတယ်ခါဟုတ်လားမျိုးလေးကတမျိုးလုံးမှလမ်းတလမ်းနဲ့ရှိတာကျုပ်ကကြောင်းကထွက်လာရင်လည်းဒီလမ်း၊ तू ကအိမ်ကထွက်လာရင်လည်းဒီလမ်း၊ तू ကယုံလာရင်လည်းဒီလမ်းကျုပ်ကကြောင်းလာရင်လည်းဒီလမ်းဆိုကျုပ်တို့နှစ်ယောက်များဘလောက်မေတ္တာရှိဆိုကျုပ်ကိုမြင်ပြီးဆိုရင် तू ကနီးရအိမ်ဝင်သွားတာဟုတ်လားကျုပ်ကလည်းသူ့မြင်တဲ့နီးရနေဝင်ချောင်းဟုတ်လားတခါတည်းက तू သွားတော့ပြီကိုသွားတော့ပြီလို့ထွက်အတက်ပြန်ဆုံနေဟုတ်လားအဲ့ဒါတော့ဒီမေတ္တာရှိတာ
တော့လေဘလို့မညှိတို့မြောင်ဝန်န်းတွေကလည်းနည်းနည်းလေးအရာရှိတွေကကိုဗမာတွေကနည်းနည်းလေးဆိုသူတို့ကလည်းစိတ်မကောင်းကြဘောညှိကြပြောကြဘလို့မမရအဲ့တော့သွားပြီငါရာဇဝင်တော့တွင်ပြီပေါ့လေအဲ့ဒါနဲ့ကလေးတွေကိုပြောတယ်ပြန်တော့မယ်နေမနက်ဘန်တပတ်ခါဆိုပြန်တော့မယ်ငါမနက်ဘန်တရက်ပဲနေရတော့မယ်ကွာလို့မင်းတို့ဆရာမကြီးကိုပြောလိုက်ပါလို့ငါတို့ဗမာလူမျိုးတွေကနှိမ်တာမဟုတ်ပါဘူးကို့အလို့ကိုလို့တာအเจ้าမညီညွတ်လို့ဖြစ်သွားတာပါမင်းတို့လည်းလူမျိုးကြီးအစွဲတွေမထားနဲ့တော့အာသားတို့ကဗမာမပြုတ်ဘုံဘုံနဲ့အဲမင်းတို့တောင်းပန်လိုက်ပါကွာလို့ငါအစကိုစားပြောလိုက်ပါလားဟာမတောင်းပန်ဘူးလေဖုံဖုံကိုယ်တိုင်ပြောလိုက်ပေါ့လေသားတို့ဘိန်းနာမှာနေပြေးမယ်ဟာအဆင်ပြေလိုက်လားဟောလားမင်းတို့တော့လို့ငါ့ကိုဘာတွေပြောခိုင်းမှာဟာဖုံဖုံနဲ့တပည့်တို့လူမျိုးစကားနဲ့ပဲပြောလိုက်ပေါ့တဲ့အဲ့ဒါဆိုရင်ဆရာမသဘောကျပြောကွာညို့ငါမင်းတို့ငါဗမာဝါကျပြောပြမယ်မင်းတို့ငါ့မင်းတို့စကားနဲ့သင်ပြတာငါပြောမယ်ဆရာမတယောက်နဲ့တယောက်ခွင့်လို့ကြပါစို့ငြင်းညံ့ကြပါစို့ကြိုလဲပြန်တော့မှာငါအဲ့ဒါပြောချင်တယ်ဆိုဟာဖုံဖုံလွန်လွန်လေးဘယ်လိုပြောရမလဲဆရာအမရွေစီနာဖို့လို့ပြောလိုက်တယ်ဟာအမရွေစီနာဖို့ဆိုတာပါလေဟာငြင်းညံ့ကြပါစို့ခွင့်လို့ကြပါစို့လို့ပြောတာဟာကောင်းလိုက်တဲ့စကားပါဟုတ်လားကြက်တာအဲ့ဒီညာပရင်မရောနိုင်ဘူးတန်းလျှောက်လက်ဟန်ချင်ရနဲ့မျက်နှာဆရာမအမရွေစီနာဖို့ဟဲဟုတ်လားပင်းလေးနဲ့ဟုတ်လားမနဲ့မိုးလေးပြောဖို့တော့ကိုစကားထင်ပါဆိုဆရာမအမရွေစီနာဖို့ဟဲကျင့်လိုက်လမ်းလျှောက်လိုက်တညာလုံးကျင့်နေတာလုပ်ကိုဖြစ်နေဟုတ်လားမနဲ့မိုးလေးညာတော့ကျွန်တော်လက်ဖိတ်ဆိုင်မှာဆုံနေကြဟိုဗမာနည်းနည်းလေးပဲအရာရှိရှိကျွန်တော်ဒီနေ့ဆရာမကြီးလာရင်ခေါ်ရတော့ကျုပ်ဆရာမကိုနှုတ်ဆက်မိတယ်ဟာကောင်းတော့မဆရာတော်ရဲ့တဲ့ကိုကဖုန်းကြီးပဲကိုဘကမာနာတွေချပစ်လိုက်တာကောင်းပါသူတို့ကလည်းဝမ်းနဲ့သားနေတာခေါ်ပြအောင်သာခေါ်လို့မှန်သူတို့စကားနဲ့ကိုကနှုတ်ဆက်မှာဘာစကားတော့မဟုတ်ဟာကောင်းတယ်ဆရာချပစ်ဟလာသူတို့ကလည်းလူပြောနေဆိုတော့ဆရာမကြီးလည်းလာအောင်ပြိတ္တာကြီးဆောင်းဆောင်းဆောင်းလာလဲလာဆရာမလာအောင်လေသူတို့လည်းခေါ်တော့လာတော့ဘောရာရှိစီဆိုတော့ဒီမားတဲ့ဆရာတော်ကမနက်ဖြန်ပြန်တော့မှမလို့နှုတ်ဆက်မလို့တဲ့ကိုကလည်းပြုံးပြုံးမှာပဲမာနာကိုအပြတ်ချထားတာဆရာမရဲ့လို့ကျိုးတို့လည်းဗာမုတ်တဲ့ကိစ္စလေးနဲ့ဘုရားဘာသာချင်းချင်းမကောင်းပါဘူးလို့အဲကျိုးလည်းမနက်ဗံပြန်တော့ဟာဆရာမလို့တယောက်နဲ့တယောက်ဒီလိုကြီးခွဲရတာမကောင်းပါဘူးလို့ကျိုးဆရာမဟိုလို့ဆရာမတို့စကားလေးနဲ့ပဲနှုတ်ဆက်ပါမယ်အမရွေစီနာဘူးဟုတ်လားလက်ဖက်ရည်ဆိုင်မှာခုံနေပဲလေးနဲ့အမရွေစီနာဘူးဆိုလို့ထားလားအမလီပရိသတ်ငင်းငင်းရေးရတယ်မထင်တော့ဖုံဖုံတော်ဆိုပြီးတော့ဟာလက်ညိုးကြီးထိုးပြီးအင်းကျင်းပြီးဆောင်းဆောင်းဆောင်းနဲ့ထွက်တော့သွားပြီလို့ကိုကလည်းဒေါကန်တာပေါ့ဟာဆရာမရိုင်းလိုက်လားကွာလို့ချင်းချင်းနဲ့မေတ္တာကြီးတောင်းပန်တာတော့မှငါလာပြီးစော်စားမော်ကလှုပ်သွားရဲ့ဆိုလေဟာဖုံဖုံအဲ့ဒါဘာပြောလိုက်တာလဲဟာဒါငင်းငင်းကြပါဆိုခွင့်လို့ကြပါဆိုလို့ပြောတာပေါ့လေကျုပ်ကလည်းချင်းချင်းနဲ့ရှင်းပြနေတော့နောက်ကလက်ဖက်ရည်ပြောတဲ့ကောင်နဖူးပုတ်ပြီးထွက်လာဟာဖုံဖုံလှုပ်ချလိုက်ပြန်ပြီတဲ့ဟာဘာဖြစ်တယ်တော့ဟာအေးကောင်လေဟာဖုံဘာလို့အဲ့လိုသွားပြောတာလဲဟာမနည်းညာငါတပည့်တွေမှာငါတင်တန်းတက်ထားတာတညာလုံးကျင့်ထားတာဒါအမရိစီနာဖို့ဆိုငင်းငင်းကြပါဆိုခွင့်လို့ကြပါဆိုမဟုတ်ဘူးလားဆိုဟုတ်တယ်လေတဲ့ဟာဟုတ်တာဘာလို့သူကငါ့ကိုစေတော့ဟုတ်တယ်ဆိုတာကမဟုတ်ဘူးတဲ့ဟာမင်းဥစားရှုပ်ကိုဟုတ်တယ်မဟုတ်ဘူးဆိုဘာတော့ဟာလို့မင်းဆိုဟုတ်တယ်ဆိုတာဖုံဖုံနဲ့တပည့်တော်နဲ့ဆိုရင်တော့ဟုတ်တယ်တဲ့တပည့်တော်တယောက်ရံဖြစ်ပြီလားအမရိစီနာဖို့ငင်းငင်းခွင့်လို့ကြပါဆိုငင်းငင်းဆိုဟုတ်တယ်အေးအဲ့ဒါကပြောတာဒကမားတွေနဲ့ကြတော့အဲ့လိုမရဘူးအဲ့လိုပြောလို့မရဘူးတဲ့ဟာဒကမားတဲ့ဆိုဘာတိပဲထွက်တယ်အတူတူနေရအောင်လို့ပြောတာတဲ့အမလေးမားလိုက်ဘုံအဲ့တော့ဟိုမှာအပြူကြီးတော့အတူတူနေရအောင်ဆိုတင်းပြီဘောဟမ်ပြောတဲ့လူကလည်းကြည်ော်ဒီမှာဘာမှမရှိတယ်ဟိုမှာကရုံသွားအဲ့တော့ဟောအန်ကျိတ်သွားတာတော်သေးတာငါကံကောင်းတာပဲလို့ယူနိဘကံနဲ့မပေါက်ခဲ့တာတော်သေးတယ်အဲ့တော့တခါတခါမားလို့ခင်ဗျားတို့ကိုမှန်တဲ့တမီးမားနေတာလေအများကြီးတော့ဟလာအမရိစီနာဘုရားယောက်ျားရင်းဆိုတော့ငင်းညာဟုတ်တယ်တဲ့မိန်းကလေးနဲ့ကျတော့အတူတူနေရအောင်ဆိုတော့သွားပြီဘောဟုတ်လားအဲ့ဒါကြောင့်ရန်ကုန်ရောက်အချိန်နေကြည့်ပြောနော်ရှင်နေကြမှာပြိုင်မလုံးနဲ့ဟုတ်လားအဲ့ဒါရန်ကုန်ကလူတွေအဲ့လိုပြောမှပဲသဘောပေါက်တော့တယ်ဟုတ်လားဒါတော့ဦးစင်းတို့ပြောချင်တာကမိဘဂျေဇူးကိုခုကြည်အောင်ဆက်တဲ့နေဦးစင်းပြေးပြီဖះရှင်ဆက်တဲ့အကြောင်းဟောပြီအရှင်သာရိပုတ္တရာဆက်တဲ့အကြောင်းဟောပြီဒီလောက်နဲ့သိရင်လည်းရပြီသို့တော့နောက်ထပ်ဆက်ကြောင်းတစ်ခုဟောခြင်းသေးတယ်တဏှာကြီးတော့အချိန်ကုန်ပဲပြေးမလားသိကြပြီနော်ပြည့်တည်ကြံပြီးတာပါပဲဟုတ်လားအာလုံးတို့ပြိတ္တတွေဂျေဇူးဆက်တက်အောင်လို့ပါဟုတ်လားအမေတို့အဖေတို့ရဲ့မွေးကြွေးစုကိုဆက်တက်ဖို့ရန်နှုတ်ဘိုးကိုကြည်အောင်ဆက်တက်ဖို့ရန်ပြည့်စည်နေဂျေဇူးဆက်ခြင်းနေလေသိအောင်ပြောကြခဲ့ပြီးပါပြီတရားနဲ့ဂျေဇူးဆက်ခြင်းလည်းပဲဟောကြားခဲ့ပြီးပါပြီအရှင်သာရိပုတ္တရာမထေရမြတ်နဲ့ဘုရားရှင်တို့ရဲ့တရားဓမ္မနဲ့ဂျေဇူးဆက်တဲ့နည်းလေးလည်းပြီးခဲ့ပြီးပါပြီအေးမြတ်စွာဘုရားလက်ထက်တော်ကာလတုန်းကယဟန်တော်တစ်ပါးရဲ့